Your potential energy of spring ပေါ့နော်ကိုရှိရ gravitational potential energy ပြီးတော့ဒီ potential energy နောက်တစ်မျိုးပေါ့ဆက်ပြောနေတာနော် spring တစ်ခုရဲ့ potential energy ဆိုတာပါတယ်နော်ဒါ spring တစ်ခုရဲ့ potential energy ဆိုတာအဲ့ဒီ spring ထဲမှာတူလောင်ထားတဲ့ store energy တစ်မျိုးပဲနော်ဒီက energy store တစ်ခုတစ်မျိုးပဲဖြစ်တယ်အဲ့ potential energy of an extended or compressed spring နော် SA is the flow work done in the extension of compressing the spring เนาะအဲ့တော့ spring တစ်ခုရဲ့เนาะ potential energy ဆိုတာအဲ့ spring ကိုတဲ့ဖိလိုက်တယ်ဒါမှမဟုတ်ရင်ဟိုဘောဆွဲဆန့်လိုက်တဲ့အချိန်မှာရှိနေတဲ့အဲ့ spring ထဲမှာတူတောင်ထားတဲ့ energy တစ်မျိုးပဲဖြစ်တယ်เนาะအဲ့ဒါကြဘယ်လိုမျိုးလဲဆိုရင်အဲ့ spring ရဲ့ပြုလုပ်ပြီးမဲ့အလုပ်เนาะ work done ပဲဖြစ်တယ်ဒါ work done in extension or extending or compressing the spring เนาะအဲ့ spring လေးပုံစံကအလုပ်ပြီးမြောက်မှုဖြစ်အောင်လုပ်ပါလေအဲ့လိုပြင်းပြပြန်ဘယ်လိုလုပ်မလဲစပရင်လေးကိုဖိချင်းအပြင်တော့လည်းကောင်းเนาะဆွဲဆန့်လိုက်ချင်းအပြင်တော့လည်းကောင်းအားတစ်ခုတက်ရောက်လိုက်တဲ့အချိန်မှာအဲ့စပရင်မှာကျလို့ပါရှိလာမယ်သူရလှုပ်ပြင်းပြမှုရှိမယ်အဲ့ပြင်းပြသွားတဲ့အလုပ်เนาะအလုပ်လုပ်ဖို့ရအတွက်စတိုးလုပ်ထားတဲ့စပရင်လေးရဲ့เนาะ energy ကိုအဲ့စပရင်ရဲ့ potential energy လို့ခေါ်တယ်เนาะသူက energy store အမျိုးအစားထဲမှာပါเนาะ as given in the previous session the work done in compressing or extending spring is given by the equation 4.4เนาะကျတော့အရှိတ်အဟောင်မှာကျတော့လေ့လာခဲ့ပြီးပေါ့ spring တစ်ခုရဲ့ဒီ work done ကိုရှာတဲ့ပုံစံမျိုးတွေကဘယ်လိုရှာမှာလဲဆိုရင် w equal to 1 by 2 kh square เนาะအဲတော့ a ကနေမှာတစ်ဆင့်ကျတော့အောင်ရှာတာလေဒီ spring လေးရဲ့ပြင်းထန်တဲ့အလုပ်ကိုရမယ်เนาะအဲတော့ a မှာ x ကတော့ဒီ spring လေးဖိလိုက်တယ်သို့မဟုတ်ရှေ့ထွက်တာအချိန်မှာရှိနေတဲ့ရွေ့သွားတဲ့အရွေ့ကိုပြောတာဖြစ်တယ်အဲ spring မှာတဲ့เนาะဖိလိုက်ပြီဖြစ်စေဆွဲဆန့်လိုက်ပြီဖြစ်စေသူ့မှာအဲ့ဒီเนาะဆွဲဆန့်ပြီးရချင်းမှာသူ့စီကနေတက်ရောက်တာသူ့ဘောတက်ရောက်ထားတဲ့เนาะအားကိုဖယ်ထုတ်လိုက်သူကမူလ equilibrium position ကိုပြန်ရောက်เนาะအဲ့ဒီအချိန်မှာရှိနေတဲ့သူ့ရဲ့ x ကိုတော့ကျတော့ဘာလို့ထားမလဲ x not လို့ထားเนาะအဲ့တော့ကျတော့ရှေ့ထွက်လာတဲ့အချိန်မှာရှိနေတဲ့တိုင်းတာလို့ရတဲ့တန်ဖိုးက x ဆိုလို့ရှိရင်ကျတော့ x not တဲ့ကเนาะ delta x ဆိုတာ x ကနေတော့ x not ကိုနှုတ်လိုက်တော့ကျတော့ x ပဲရတယ်เนาะ x not ကတော့ spring လေးရဲ့မူလအနေအထားမှာရှိနေတဲ့ရှေ့ထွက်မူလအတိုင်းရှိနေတယ်เนาะသူရဲ့ equilibrium position မှာရှိနေတဲ့ပမာဏက0เนาะကဲအဲ့တော့ what is stored in a spring เนาะ potential energy အဲ့တော့ဒီအလုပ် spring လေးတစ်ခုရဲ့အလုပ်ပြင်းမှုဆိုတာ spring ထဲမှာ store လုပ်ထားတဲ့သူရဲ့ potential energy ပဲဖြစ်ပြီးတော့เนาะ potential energy of a spring is given by the same expression အဲ့တော့အဲ spring တစ်ခုရဲ့ potential energy ကိုရှာဖို့ရအတွက်ရေးရမယ့်ပုံစံမျိုးဒီခုနကဒီ spring ရဲ့ work done ရှာတဲ့ပုံစံမျိုးနဲ့ပါဖြစ်တယ်အတူတူပဲဖြစ်တယ်အဲ့ဒီနေရာမှာကျတော့ potential energy ဆိုတော့ PE လို့ပြောင်းရေးလိုက်တာเนาะဒီလိုနေရာမှာပေါ့အဲ့တော့ဒီ spring တစ်ခုရဲ့ပြင်းထန်သွားတဲ့ work done ဆိုတာအဲ့ spring လေးရဲ့เนาะ spring ထဲမှာ store လုပ်ထားသော potential spring လေးရဲ့ potential energy ပဲဖြစ်တယ်เนาะအဲ့တော့ work done ရှာတဲ့ပုံစံမျိုးနဲ့အဲ့ spring ရဲ့ potential energy ရှာတဲ့ပုံစံမျိုးနဲ့အတူတူပဲဟုတ်ပြီเนาะကဲတော့ဒီ spring လေးရဲ့ spring constant ရဲ့ဒီ extension လို့เนาะ compression လို့လုပ်တဲ့အချိန်မှာရှေ့ထွက်လာမယ့်ရှေ့လေးရယ်ပေါ့เนาะအဲ့အနေမှာစဉ်းချက်ရှာအဲ့ဒီကတော့ spring ရဲ့ constant ကိုပြောတာ spring ရဲ့ potential energy ရှာတဲ့ပုံစံမျိုးဖြစ်တယ်ဒါကတော့အဲ့အနေမှာစဉ်းချက်ပုံစံလေးရှာရမှာ example လေးတစ်ခုပြချင်เนาะ example 4.7မှာ spring weight เนาะ spring constant 800 newton per meter เนาะ800 newton per meter ရှိတဲ့ spring constant ရှိတဲ့ spring လေးတစ်ခုကိုလည်း compress ပြလိုက်မယ်เนาะဘယ်လောက်ရှိသွားမလဲ 0.2 meter ဟိုကကျုပ်သွားမယ်เนาะပြလိုက်တဲ့အချိန်ကျတော့ကဲတော့0.2မီတာကျုံသွားမယ်ဆိုတော့ဒါလေးက x ကိုပေးထားတယ်ဒါလေးကကျတော့ဘာကိုပေးထားလဲ k ကိုပေးထားတယ် in constant เนาะအဲ့တော့ what is the potential energy of the compressed spring เนาะအဲ့ဒီဖိချထားတဲ့ spring လေးရဲ့ potential energy ကဘယ်လောက်ရှိတယ်လဲဆိုရင်သူကပြီးတော့ဒီ potential energy နဲ့ကျတော့တက်လိုက်ရမယ်เนาะ spring constant ဒီ sorry potential energy တွေ့တဲ့ပုံစံမျိုးနဲ့စာသွင်းတွေ့တယ် unit တွေကြည့်လိုက်တော့ kait တယ်ပေါ့နော် SI unit နဲ့ပဲပြထားဆိုတာ tan ထွက်လိုက်ရင်ဘာနဲ့ထွက်လာမလဲ well done ပဲနော်သူကလည်းချိုးပဲပေါ့ energy ပဲဆိုနော်ချိုးနဲ့ထွက်တယ်အဲ့တော့ဒါလေးကတော့ spring spring တစ်ခုရဲ့ potential energy ရှာတဲ့ပုံစံမျိုးပေါ့ပုံစံနေရာနေတစ်ဆင့်နဲ့နမူနာတစ်ခုတွေ့ချင်နော်အဲ့တော့ကျေဒါတော့ပထမအရှိန်ကနေကြီး level မှာလည်းသူကပုံစံလေးတွေ့ထားနော်အဲ့တော့ conservation of energy conservation energy ဆိုတာဘာလို့ပြောလဲ
background 的标题，conservation energy 是吧？那就不用了。conservation energy，多少 conservation energy 有多少 conservation momentum 多少 conservation angular momentum 咯，啥都听起来来了，Imagine 那咱们来罗了，不是？energy 地面真理呀嘛，然后大家罗 energy 地面的。energy 是地面的 conservation energy，energy 酸盐地面的，酸盐地面的是保表的，然后 we say something is conserved，切入保表的酸盐，它的都酷酷个切入个 conserved 这酸盐，切入表面酸盐的地面的表面酸，保表的酸，哎，我都哎，就是有哎，不嘛那个，但我啥的，阿龙帮，都也保表的，it has two ma same constant values，ตัวมาติจาเลยตัวนี้เลยคอนสแตนต์เวลูแต่หมดตัวสี่หนึ่งเลยเราจะแบบย้อนหลังนั่นเองเราจะว่าจะคู่คู่จะว่าคอนเซปต์จะได้รับใจเนี่ยตัวเนี่ยตัวเดสบอกว่าสุดท้ายแต่บอกว่าเลย same constant value เวลูสี่หนึ่งเราแบบคอนเซปต์จะได้รับความเนี่ยเนาะ constant value เวลูเนี่ยเนาะ at any time basic มาเราจะเรียกตัว same constant value เวลูเนี่ยไหมเออ for example เด็กประมาณนี้เนาะ class enrollment is constant เนาะเชื่อว่าอาจารย์เนี่ยมาสิเนี่ยเนาะจ้างดาวีเนาะจ้างอะไรจ้างดาวีฮะ enrollment concept ที่เจ๊ตัวเดียวเลยส่วนนี้ no student drop the class เนาะจ้างดาวะจ้างอะไรจ้างเลยอาจารย์นี่เดียวเลยไม่ช่วยตัวว่าจ้างเลยไม่ช่วยตัวกูนะก็ at the enrollment อะไรไม่ใช่แทบยังไม่ใช่ส่วนนี้เนี่ย and hopefully at the attendance เนาะแล้วจะว่าถ้าตัวเองเรียนไม่ใช่แทบเดียว attendance ไม่ใช่นักวิชาการเนี่ยแต่บางทีมัน is the same or constant throughout the quarter or system เนาะที่นี่นี่แต่นี่สาด้วยบอกเนาะ semester ทุกสาด้วยเชียวฮะบอกว่าเลยที่จังหวัดเนี่ยจุดเว็บเสร็จไหมบอกเนาะว่ามาแต่เนี่ยมาถ่ายจังหวัดเนี่ยลิสเซ่จังหวัดถ่ายจังหวัดเนี่ยเสียมามีไหมจังหวัดปริญญาตรีเลยลิสเซ่เนาะว่ามาที่นี่ลาแต่จังหวัดเนาะเจ็ดเดือนจองตาน่ะสองร้อยสี่เลยเจ็ดเดือนจองตาสองร้อยสี่เอาไรเลยเราไปยังเลยดีเซไปยดัีงเซเนาะแต่เขาพิมพ์มันได้เพียงจีแล้วนี่จะรอจองเจ็ดเดือนจองตาอย่าต้องเสียสี่เลยโอ้จองไม่เจ็ดเดือนจองตาไม่เอาสี่เลยเสียเอเซาสี่เนาะแล้วไปเพียงเลยดีดเซีเซเนาะแล้วนี่จะจองเจ็ดเดือนจองตาสองร้อยไปสี่เนาะแล้วแต่เป็นแนวเปลี่ยนเลยน่ะสองร้อยเปลี่ยนสมัยเนาะแล้วส่วนใหญ่บาไปเสียเลยดีเซเป็นรูเว็บที่เด็ดเจ็ดเด็ดเจ็ดกว่าเนี่ยเสียงสีเนี่ยบอกเนาะจังเด็ดเด็ดวิ่งเนี่ยเป้าไหนเนี่ยนั่นลิงเซ่ไปสีเนี่ยมาเจ็ดเด็ดด้วยจังถอดอะไรจังดาวิ่งก็ปีถอดอะไรจังดาวเลยไม่ใช่บุแล้วเดียวอะไรจังดาวเลยไม่ใช่เกมส่วนที่จังแต่เนี่ยมาสีเนี่ยจังดาวิ่งแบบเนี่ยเลยคอนเซ็ปต์เนี่ยเนาะเต็มไปแบบเนี่ยไม่มาหรอกนะว่ามาเจอเต็มชานี้อย่างเต็มชานี้อย่างว่ามาจะเสียบเนาะจะเสียบุอย่างเด็ดเป็นรู้นี่ท่านเนี่ยไปบอกตัดเสียไปเสียคุณมาที่ไหนคุณไหนบางอย่างเนี่ยตัดเสียเนาะแล้วเด็กค่ะโบราณว่าเลยชิ้นนี้เนี่ยบางอย่างเนี่ยตัดเสียไปคุณมาลีเนี่ยช่องเนี่ยบางอย่างเนี่ยตัดเสียเอาเดิมนะงานเนี่ยงานเนี่ยบางอย่างเนี่ยตัดเสียไอ้เราไปรู้อันนี้ท้าพี่เนี่ยเนาะอันนี้ใช่ชิ้นนี้คุณมาไปรู้ปงแซมแบบยาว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 เราส่งตัวเจ็บเมางานเพราะปัจจุบันเนี่ยแหละแชร์แม่เพียงเนี่ยแบบ constant value ทุกระยะเนี่ยไอ้เราไม่รู้จะเราไปรู้ก่อนสิ concept จะไปรู้ก่อนเนาะที่นี่ให้ได้สอนเราค่ะไอ้เราจะรู้ energy is continually being converted from one form to another ไอ้เราที่ universe ได้มาว่าสิ่งใด energy ดีฮะอะไรก็ปัจจุบันเนี่ย converted from one form to another ปงเซนต์มีอันนี้ตัวนี้แหละยาวเลยเนี่ยเอาไปเนาะไอ้เรา if it is often said that the total energy of the universe is conserved เนาะแต่ไม่ใช่ว่าบางอย่างได้ที่ยูนิเวอร์สได้มาสิ่งนี้เนี่ยเอเนจีนี่ปงเซนมิวมิวเนี่ยจางเลยเนี่ยเอเนจีนี่ถ้าเราสูสูเป้าไล่เราเชื่อแบบนี้มาเลยประมาณนั้นแต่หมดตะกูเลยทคี่อนมเซีนนี่ตะกูเลยสิเด้อะไรจำรู้ไอ้นี่คอนเซนแต่หมดดีที่เนี่ยเนี่ยเนี่ยเราเปล่าไอ้นี่เนาะเชื่อว่าเอเนจีนอสก็คอนเซปชันเอเนจีมาปะเปล่าทำเลยเอเนจี cannot be create or destroy เนาะถ้าไม่แบบประเด็นไหนเนี่ยเอเนจี can change one form to another วันเนาะ one form to another energy อะอติพันธุ์โดเลยไม่เอาตัวแคสซีพิสโดิโเดลยไเมล่เอยาไม่เอาเนาะถ้าไม่แม้ตัวปตงัวเซนตัวนี้จะมีโมเดลยาวทำอะไรไปอยู่ที่ชิ้นไหน
เนาะအဲ့လိုနေရာပြင်ကျေလို့ကမ္ဘာလောကကြီးမှာရှိနေတဲ့ဒီ universe တဲ့မှာပေါ့နော်ရှိနေတဲ့ energy အားလုံးစုစုပေါင်းတန်ဖိုးသည် concept ဖြစ်နေတယ်လို့ကျေလို့ပြောတယ်နော်အဲ့တော့ light နဲ့ electrical energy ကနေ light energy ပြောင်းပြောင်းမယ် heat energy ပြောင်းပြောင်းမယ်ဒါပေမဲ့နော်အဲ့တိုးတဲ့နော်ဒီလောကကြီးမှာရှိနေတဲ့နော် energy တွေအားလုံးတိုးတဲ့ပေါင်းလိုက်ရင်တော့သူက concept ဖြစ်နေတယ်အဲ့ဒါပြောတာ this mean that if we attack all the energy in the various forms of in the universe no စကြာဝဠာရဲ့မှာရှိတဲ့မြတ် energy အမျိုးမျိုးပုံစံမျိုးမျိုးနဲ့ရှိနေတဲ့စကြာဝဠာမှာရှိနေတဲ့ energy မျိုးမျိုးပေါင်းလိုက်မယ်ဆိုရှင်နည်းနည်းအားလုံးပေါင်းလိုက်မယ်ဆိုရင်ကျေတော့ဘာလို့မှာလဲ concept ဖြစ်နေတာကိုတွေ့ရမယ်လို့ we would expect no to get the same constant value at any time no ဒီအချိန်မှာပဲပေါင်းလိုက်ရင် same constant value တခုရမှာဖြစ်တယ်လို့ကျေတော့ပြောနေတာလေနော်အဲ့တော့တကယ်အတိအကျတော့ပေါင်းကြည့်လို့မရဘူးမရပါနဲ့တကယ်ကိုယ်ပတ်ဝန်းကျင်မှာမြင်နေတဲ့မြတ် energy တွေဒီ convert 1 pound to another ဖြစ်ဖြစ်နော် from 1 pound to another ဖြစ်ဖြစ်မယ်ပျက်စီးသွားတာပုံဆုံးသွားတာဘာမှမရှိနော်အစ်စ်ထက်ပြောမှလည်းကိုယ်ကဖန်တီးလို့မရနော်အဲ့တော့သူက energy ဟာ universe ထဲမှာ concept ဖြစ်တယ်လို့ကျေတော့ပြောတာနော်အဲ့တော့ since the universe is the largest system we can imagine เนาะဒါပေမဲ့လည်းကျေတော့ကเนาะဒီ energy concept ဖြစ်တယ်တို့အားလုံးပေါင်းခြင်းဟာ constant value တစ်ခုဖြစ်ရမယ်လို့ပြောထားပေမဲ့လည်းဒီ universe ဆိုတာကျေတော့ကမ္ဘာလောကကြီးရဲ့เนาะဒီစကြာဝဠာကြီးဒီအကြီးမားဆုံးသောဖွဲ့စည်းတစ်ခုဖြစ်တယ်เนาะအဲ့ကျေတော့ဘယ်လိုမျိုးသူ့ကိုခန့်မှန်းပြီးတော့ပေါင်းမလဲဒီကမ္ဘာစကြာဝဠာကြီးတစ်ခုလုံးမှာရှိနေတဲ့ energy ပုံစံမျိုးမျိုးလိုက်ပြောတယ်ဟို heat energy ပဲရှိနေတာဘလားပမာဏစာရင်းနေကြည့်ဖြစ်ရှိနေတာဘယ်တော့ပုံမှန်လဲဘယ်လိုလိုက်ပေါင်းမလဲเนาะမျိုးမျိုးอ่ะစက္ကန့်တိုင်းစက္ကန့်တိုင်းမှာသူอ่ะကြောင်းလဲနေတယ်ဟုတ်တယ်မလားเนาะပုံစံတွေကခဏခဏကြောင်းနေတယ်เนาะကျေရောတိတိကျကျတော့ဒီကြလိုက်ပြောมาပေါင်းဖို့အတွက်မဖြစ်နိုင်ဘူးပေါ့เนาะအရင်ကြီးมาတဲ့เนาะ system ဖွဲ့စည်းတစ်ခုလုံးမှာအရင်ကြီးมาတဲ့အတွက်ကြောင့်ဘို့တဲ့ total energy must be in it เนาะ somewhere in some form เนาะဘယ်နေရာမှာပဲဖြစ်သူ့ရဲ့ total energy ကိုပေါင်းမယ်ဆိုရင်တနေရာမှာပုံစံတစ်မျိုးမျိုးနဲ့သူอ่ะရှိရှိနေတဲ့သူ့ရဲ့ကျေရော constant demo ဖြစ်နေတယ်ဆိုတာကိုခံမှန်းပြီးတော့ပဲပြောနိုင်တယ်တိကျတော့ပေါင်းပြလို့မရဘူးเนาะ in fact the total energy of any physical situation ရဲ့ concept ဒါပေမဲ့ကျေရောကအခြေအနေတစ်ခုမှာเนาะအခြေအနေတစ်ခုမှာကျေရောက तू က concept ဖြစ်နေတာဆိုတာကိုကျေရောကခံပုံပေါ်လေအသေးစိတ်ပေါ့เนาะအသေးလေးပေါ့အခြေအနေတစ်ခုအသေးလေးတစ်ခုကိုတော့ကျေရောက concept ဖြစ်နေတာကိုကျေရောက data သုံးသပ်လို့ရတယ်နော်စကြာဝဠာတစ်ခုလုံးနဲ့ကျွန်တော်ပြောလို့မရဘူးဒါပေမဲ့နော် physical saturation တစ်ခုခုမှာကျွန်တော်ပြောနိုင်တယ်ပေါ့နော်ကြည့်ပြီးတော့မှပြောနိုင်တယ်နော်အဲ့တော့ it is there နော်အဲ့ဒါပြောပြနိုင်တယ် in sample နော်ပုံစံမျိုးမျိုးနဲ့ဒီနားမှာဘယ်လိုပုံစံနဲ့ရှိနေဆိုတဲ့အနေအထားမျိုး physical saturation လာကျွန်တော်ပြောနိုင်ပါတယ်နော်အဲ့တော့ကျွန်တော်ဥပမာကွာ electrical energy ကျွန်တော်ဥပမာ chemical energy ပေါ့ petrol ဒီနော်ကားဒက်စီကိုကျေရောကားမမို့တဲ့ဒက်စီထည့်လိုက်မယ်အဲ့ဒက်စီကိုသုံးပြောမှာကားပါလေကားအတွက်နော်ဒီကားဝရှိကိုမမို့တဲ့ driving force ပေါ့နော်နောက်ပြကားရဲ့ engine ကို ram ဖို့အတွက်နော် driving force ရဖို့အတွက်မော် engine ကို ram ဖို့အတွက်ကျေရော mechanical energy ဖြစ်ပြောင်းလဲမယ်နောက်ပြကားရဲ့မီးလုံးကားရှိမီးရောကားထဲမှာသုံးလက်နော် air con နေပိုင်းဖွင့်ဖို့နောက်ပြ mechanical energy နောက်ပြ light energy နောက်ပြကားနဲ့အတန်တွေထွက်နေဆက်လို့လိုက်တာနဲ့ sound energy ဟုတ်တယ်မလားနောက်တစ်ချက်တော့တခြားเนาะ friction တွေပေါ့เนาะဆက်ပိုင်းဆိုင်တာအဲ့ဒီအဖြစ်မျိုးမျိုးပြောင်းလဲသွားတာအောင်ကျေတော့เนาะဒီ physical saturation အနေအထားလေးကြည့်တော့ကျေတော့ရော energy က1 pound to another ကိုပြောင်းပြီးတော့မှเนาะပြန်ပေါင်းလိုက်လို့သူကဖြစ်နေတယ် total energy တန်ဖိုးလေး constant value လေးထူရမယ်เนาะအဲ့လိုမျိုးစဉ်းစားလို့ရတယ်တဲ့เนาะ since mass may be converted to energy เนาะ energy ဖြစ်ရက် mass ကိုလည်းတဲ့ energy ဖြစ်နေပြောင်းလဲနိုင်တယ်လို့ပဲเนาะ and vice versa energy ကိုလည်း mass ဖြစ်ပြန်ပြောင်းလို့ရနိုင်တယ်เนาะ in certain instance เนาะခြေနေတစ်ခုမှာပေါ့ပြောမယ်ဆိုရင်เนาะ we sometimes refer to the conservation of mass energy ဆိုပြီးတော့ကျွန်တော်အဲ့ဒါခေါ်တယ်เนาะအဲ့တော့ mass energy ကလည်း mass နဲ့ energy ကလည်းပုံနဲ့ပုံဟိုပါလဲ energy နဲ့ mass ကလည်းအခုနဲ့ဒီ in the transfer or convert လုပ်နေเนาะ convert လုပ်နိုင်တဲ့ကြောင့်ကျေတော့ conservation of mass energy လို့လည်းကျေတော့เนาะတခါတလေပြောနိုင်တယ်တဲ့ energy ကိုလေ conservation of energy လို့လည်းပြောနိုင်တော့ energy conservation of mass energy လို့လည်းပြောနိုင်တယ်ကဲတော့ conservation of mass energy ဖြစ်တဲ့ mass energy ဖြစ်တဲ့ကျေရဲ့ equation လေးကိုကျေတော့ physics မှာ name equation နဲ့တခုရှိတယ်အဲ့ဒါပြပါလို့ပဲ
E equal to mc square. E equal to mc square ဆိုတော့ energy mass relation နဲ့နော်အဲ့ equation တွေကတော့ခြေတို့ကဒီ Einstein ရဲ့ relativity theory ရဲ့နောက်ပြီးတော့ photon concept တွေနေအဲ့ဒီကနေ relativity theory ကိုတရားရနေတော့မှာပေါ်ထွက်လာတဲ့ equation တွေပေါ့နော် energy mass relation ဆိုတော့နော်အဲ့ဒီကနေမှာတစ်စက်ခြေတို့နော်ဒီ mass energy conservation တွေအတွက်နော်ကဲတော့နောက်တစ်ခုကဘာဆက်ပြောတာလဲဆိုဒါ conceptual လေးတွေသိအောင်ရှင်းပြเนาะ This is not always a very not very practical conservation law เนาะအဲတော့ charity mass energy conservation law ကလေအဓိကတကယ်အတိအကျလက်တွေ့နဲ့သိနိုင်တဲ့ conservation law တော့မဟုတ်ပါဘူးတဲ့เนาะကျန်ပါ since sample energy are difficult to measure or determine เนาะအဲ့တော့ဒီ mass energy conservation law ပဲဖြစ်ဖြစ် energy conservation law ပဲဖြစ်ဖြစ်သူကတကယ် practical နဲ့တော့เนาะတကယ်တိုင်းတာလို့ရတယ်เนาะပြောလို့ရတယ်เนาะဒီနေရာမှာတခုတော့မဟုတ်ဘူးပေါ့เนาะဒီနေရာနေရာမှာတခုတော့မဟုတ်ဘူးတဲ့ since တချို့သော energy တွေက power energy are difficult to measure and measure or determine เนาะတိုင်းဖို့เนาะသူရဲ့ပမာဏအောင်ဆုံးဖြတ်ဖို့ခက်ခဲတယ်တဲ့တချို့ energy form เนี่ย not energy form เนี่ย of more important in most practical application is the conservation mechanical energy အဲ့ကျတော့ law conservation energy ကိုဒီတိုင်းပဲเนาะဟောစားလေတိုင်းတာပြီးတော့လက်တွေ့နဲ့เนาะလက်တွေ့နဲ့ပြပြီးတော့มาစဉ်းစားလို့တော့မရဘူးတဲ့เนาะအဲ့ဒါကြောင့်မလို့ကျတော့ကတကယ်လက်တွေ့မှာစဉ်းစားပြီးတော့ပြောလို့ရတယ်เนาะ practical မှာပြောလို့ရတဲ့ energy အနေနဲ့ဆိုတော့စဉ်းစားပြီးပြောမယ်ဆိုရင်เนาะအဲ့ဒါဘာနဲ့ပြောမလဲဆိုရင် application is the conservation of mechanical energy နဲ့ပြောပါမယ်တဲ့เนาะအဲ့ conservation mechanical energy ကကျတော့ရဲ့လက်တွေ့မှာတကယ်သိနိုင်တဲ့เนาะတွေ့နိုင်တဲ့ဒီ application of energy conservation of mechanical energy ပုံစံမျိုးอ่ะပုံစံမျိုးဖြစ်တယ်အဲ့ကျတော့ဒါလေးကိုအရှိတာလေအရှိမှကျတော့ဟိုလိပ်စက်ကုလံမိုးရှင်းပါလေကျတော့အဲ့ဒါတစ်ခါရှင်းပြီးရယ်လေဟုတ်တယ်မလားကျတော့ kinetic energy နဲ့ potential energy နဲ့လိမ့်သွားတဲ့ rolling ball လေးပါလေတွေ့တယ်မလား conservation of mechanical energy ဆိုတာဒီမှတ်မိလားဟုတ်တယ်အဲ့ဒါလေးတွေကြာကျတော့လက်တွေ့မှာစဉ်းစားပြီးတော့တွက်ထုတ်လို့ရတယ်ဟိုပေါ်စားဒီ energy တော့ဖြစ်တယ်ပေါ့နော်ကျန်တဲ့ energy ကတော့ပုံစံတစ်မျိုးနဲ့တစ်မျိုးဥပမာဒီ energy က light energy နဲ့ပြောင်းလဲသွားတယ်။ sound energy ဖြစ်လဲပြောင်းလဲသွားတယ်။ဟုတ်ပါအောင်ဆို electrical energy ကနေဆိုအဲ့လိုပြောင်းလဲ။အဲ့ဒါတွေကြာအတိအကျ light တိုင်းတာကိုခင်းရင်တကယ်လက်တွေ့မှာနော်လက်တွေ့မှာတိုင်းတာကိုခင်းရင်လည်းဒါပေမဲ့ခြေရပမာဏအကုန်မှာတစ်စက္ကန့်အထဲမှာဘယ်လောက်နှုန်းနဲ့သွားနေလဲ။ potential ကပေးတယ်ဘယ်လိုတိုင်းလဲဒါဒီလိုလေးတော့တွက်တော့တွက်လို့ရတယ်နော်။ဒါပေမဲ့အတိအကျအပြင်မှာ light တိုင်းပေါ်တော့မလွယ်ဘူးပေါ့နော်။ဒါနော်။ဒါပေမဲ့ mechanical energy ဟိုကချက်ကဒီ apply လုပ်ပြီးတော့ပေါ့နော်လက်တွေ့မှာ apply လုပ်ပြီးတော့မှကျန်တော့ data လို့ရတယ်လို့နော် total mechanical energy ကို e နော် e လို့ထားပြီးတော့မှအဲ့ဒါ e of a system is defined as sum of the kinetic and potential energy နော်အဲ့တော့ conservation mechanical energy မှာတဲ့နော် total mechanical energy of a system တစ်ခုရဲ့ total mechanical energy ကို e လို့ထားမယ်ဆိုရင်အဲ့ဒီ e ရဲ့ပမာဏကိုလိုချင်ပါတော့မှာလဲအဲ့ဒီဝတ္ထုရဲ့ရွေ့သွားတဲ့ energy ဖြစ်တဲ့ non kinetic energy နဲ့အဲ့ဒီဝတ္ထုရဲ့ potential energy နဲ့နှစ်ခုပေါင်းခြင်းအဖြစ်ရှာနိုင်တယ်လို့ပြောတာ။ဟုတ်ပြီနော်။အဲ့တော့ energy တည်မြဲတယ်ဆိုတာဘာကိုပြောတာလဲနော်။ energy တည်မြဲခြင်းဆိုတာဟိုဒီစကြာဝဠာကြီးထဲမှာဆိုဘယ်လိုပုံစံစဉ်းစားလဲစတဲ့ဖြစ်နော်။ဒါလေးတွေကိုဒီမှာအခြေခံပြီးတော့ရှင်းပြတာဖြစ်တယ်နော်။ဒါတော့ကျေရှင်းဆက်လိုက်ပါမယ်။ကဲရတာ conservation of mechanical energy ကိုစဉ်းစားရတဲ့ကျတော့ set တော့နော်အဲ့တော့ तू ကပြောထားတဲ့ e equal to ဗါတယ်လေ k e plus b ဖြစ်တယ် k e ဆိုတာကျတော့ kinetic energy သူရဲ့ပုံတင်နေရ r and b square ဖြစ်တယ် b ဆိုတာ potential energy သူ့ကိုတော့ဒီမှာ log set b နဲ့ပဲပြောပါတယ်ဒါပြလို့လေ b မှာကျတော့အရှိတ်ဘက်မှာလိမ့်လာရနှစ်မျိုးရှိတယ်ဗါနဲ့ပါလေဟာဗါနဲ့ပါရဲ့လေ gravitation နဲ့ potential energy ကိုဖွင့်လဲ potential energy of a string ဆိုရင်နှစ်မျိုးလေ့လာကြတော့ဘာကိုလေ့လာမှလဲဆိုတော့မသိဘူးတော့လောလောဆယ် potential energy ကို p နဲ့ပဲပေါင်းလိုက်တယ်ဒီနှစ်မျိုးမတူတဲ့အတွက် तू ကဒီနေရာမှာဆက်လို့ထည့်ရမယ်ပုံပြင်းနေရမတူဘူးဟုတ်တယ်မလားเนาะအဲဒါကြောင့်မလို့ तू က p လေးနဲ့ပဲရေးပေးတာเนาะအဲ potential energy ဆိုတာ various form မျိုးမျိုးဖြစ်နိုင်တယ်တဲ့เนาะလောလောဆယ်အပြင်ဆက်လို့လေ့လာတာကနှစ်မျိုးပေါ့ gravitation နဲ့ potential နဲ့
No potential energy of a spring ဆိုတော့ဒီနှမျိုးမှာဘယ်ဟာမှမသိဘူးပေါ့နော်တခြားမျိုးစားတွေလည်းရှိသေးတယ်နော် When the total mechanical energy of a system is converted နော် it is constant at any time နော် general နော် concept sorry ဟာလည်းပြန်တယ် When the total mechanical energy of a system ကဘာဖြစ်လဲ concept ဖြစ်တယ်တဲ့နော်အဲ့တော့သူ့ရဲ့တန်ဖိုးဒီဘယ်အချိန်မှာဖြစ်ဖြစ်နော် constant value တစ်ခုဖြစ်ရမှာအဲ့တော့ပြန်ပါThere is a rabbi saying kinetic and potential energy always at the same value. No, and a system to put machine in a kinetic energy net to a power balance within it. No, to the mechanical energy a concept today, not anytime. No, it may be a constant today. So, I have a power balance within it. To yet, not to a panic and a bomb. The kinetic energy net potential energy. No.အဲ့တော့ပေါင်းလို့ရတဲ့ပမာဏ kinetic energy နဲ့ potential energy ရပေါင်းလို့ရတဲ့ပမာဏဒီအနည်းဆုံး same value ပဲတော့နော်ဥပမာ the value of kinetic energy နဲ့ potential energy ကမျိုးမျိုးပြောင်းတယ်ဒါပေမဲ့လည်းပေါင်းလက်ကတော့တူတူပဲဖြစ်ပြောတာသဘောပေါက်ခုန2နဲ့8နဲ့ပေါင်းရင်10 5နဲ့6 5နဲ့ဟာ5နဲ့ပေါင်းရင်10 4နဲ့6နဲ့ပေါင်းရင်10ဆိုရတယ်လို့ပဲ potential energy နဲ့ kinetic energy ရပမာဏရတော့သူကပြောင်းလဲနေဒါပေမဲ့နှစ်ခုဖောင်းနဲ့ဖောင်းလက်ကတော့မပြန်ပါနဲ့အတူတူပဲဖြစ်ရမယ်လို့နော်တခါတည်း they are same that's not နော်သူတို့ဖောင်းလက်ကတော့ပြောင်းလဲရမှာမဟုတ်ဘူးတစ်ခုချင်းပမာဏကတော့ပြောင်းလဲနိုင်တယ်ဒါပေမဲ့သူတို့နှစ်ခုဖောင်းနဲ့ဖောင်းလက်ကတော့မပြောင်းလဲရပါဘူးလေအတူတူပဲဖြစ်ရမယ်နော် e at the time t mass is enough နော် mass equal enough နော်အဲ့တော့အချိန် e ဆိုတာအချိန် t မှာရှိတယ်နော် potential total potential energy ကိုပါလို့ထားမလဲ e ကိုထားမယ်အချိန် t တော့မှရှိနေတဲ့ potential total potential energy total mechanical energy ကိုပါလက်ထားမယ် e တော့လို့ထားခဲ့မယ်ရင်းနဲ့ zero က e equal to e တော့ပေါ့နော်အဲ့တော့ဘယ်အချိန်မှာပဲဖြစ်ဖြစ်ဆိုတော့ t တော့ဆိုတဲ့ initial time မှာရှိနေတဲ့ e တော့နဲ့ t ဆိုတဲ့အချိန်တစ်ခုအတွင်းမှာရှိနေတဲ့ e ရဲ့ပမာဏအတူရမယ်လို့ပြောတာနော်သူကနော် concept ဖြစ်တယ်ဆိုတော့အဲ့လိုသဘောတရားကိုပြောတာဖြစ်တယ်အဲ့တော့ e ဆိုတာ kinetic energy နဲ့ potential energy ပေါင်းတာဖြစ်တယ် e တော့ဆိုတော့ initial kinetic energy နဲ့ potential energy ကိုပေါင်းတာဖြစ်တယ်နော်အဲ့တော့ဒါလေးကိုပေါင်းပြလိုက်တော့ဂျေရိုကဟိုဘက်ဒီဘက်တူတာလေးကိုစုလိုက်တာပေါ့တစ်ဖက်နော်အဲ့တော့ potential energy potential energy တစ်ဖက် kinetic energy kinetic energy တစ်ဖက်ချွေလိုက်ပြီးတော့ဂျေရိုကလုပ်လိုက်လေဒီဘက်က kinetic energy နှစ်ခုခြားနားထားတာကြတော့ change in kinetic energy နော်ဒီဘက်က potential energy နှစ်ခုခြားနားထားတာကြတော့ပါလေchange in potential energy အဲ့ဒီမှာဘာတူကြပါလဲဒီမှာအနုလက္ခဏာလေးတစ်ခုပြောတော့နော်အဲ့ဒီနှုတ်လေးကကြာဘာလို့ယူရလဲဆိုရင် potential energy နဲ့နော် minus sign indicate increase in kinetic energy ဆိုရင် of the system ကတိုးခဲ့မယ်ဆိုရင် potential energy of the energy ကရှော့မယ် engine ဘက်ဝတ်ရရှိတယ်ဆိုတော့ပြောတာဖြစ်တယ်အဲ့ဒီ minus နော်အဲ့တော့ and vice versa နော်ဘာစီကစားကြပါကြရလဲပြန်လှန်လို့ပြောနော်အပြန်လှန်ပိုတင်ရှယ်အနေကြီးကများရင်ကနက်တဲ့အနေကြီးကပြန်လှန်တဲ့အနေကြီးရောကနက်တဲ့အနေကြီးများရင်ပိုတင်ရှယ်အနေကြီးများရင်ပြန်လှန်ရှိတယ်လို့ပြောဟုတ်ပြီနော် such a system is called conservation of system conservation system နော်အဲ့လို energy con mechanical energy concept ဖြစ်နေတဲ့ system တစ်ခုကိုကျွန်တော်က conservation system လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒါလေးက energy တည်မြဲခြင်းเนาะ energy တည်မြဲခြင်းအနေမှာ energy တည်မြဲခြင်းကိုလက်တွေ့မှာကြာဒီ universe ရဲ့ larger system ကြီးဖြစ်နေတော့ဒီလာတာခက်ခဲတယ်ဘယ် energy ပေါ်တော့ energy ရဲ့ပမာဏတွေလည်းအတိအကျလိုက်တိုင်းလို့မရမရတော့ကျေရောကကိုယ်အနည်းနာမှာရှိနေတဲ့ဝတ္ထုတွေရဲ့ရေရှားခြင်းနဲ့ပတ်သက်တဲ့เนาะဒီ mechanical energy ကတော့ concept ဖြစ်တယ်ဆိုတော့ကျေရောကလက်တွေ့အပြင်ပြောနိုင်တယ်အဲ့ဒါကြောင့်မလို့ laws of conservation mechanical energy ကိုဆက်ပြီးတော့မှာဒါလေ့လာနော်အဲ့ဒီကနေဝင်လာတာဖြစ်နော်ကဲအပေါ်မှာဥပမာလေးတစ်ခုတွက်ကြည့်အောင်ကြာနော်ကဲ example 4.8 တို့အတူတူပါပြောထားလို့ simple pendulum နဲ့ရိုးရိုးချိန်ပြီးတော့ပေါ့ simple pendulum နော် simple pendulum as in figure 4.6ဒီမှာရိုးချိန်ဒီပုံလေးဆွဲထားတယ်အဲရိုးချိန်ဒီစားဘယ်လိုမျိုးလဲဆိုကျတော့နိုင်ရည်ရဲ့လေတိုင်ကနိုင်ရည်နေရန်ကနိုင်ရည်လေးမှာရင်းရှိခဲ့တော့ဆိုချိန်ပြီးနေပါလေအောက်လာအဲ့လိုပုံစံမျိုးပဲနော်အဲ့တော့ကျေရွားမလုပ်မလဲချိန်လေးတစ်ချိန်မှာကျိုးလေးကိုချိန်ဆွဲလိုက်မယ်ချိန်ဆွဲပြီးအဲ့ကျိုးလေးအရှိတခုကိုတိုင်းထားတယ်အဲ့အရှိလေးနော်ပြီးလို့ရှိရင်ထိတ်မှာကြတော့နော် solid steel ball လေးဖြစ်ဖြစ်ဒါမှမဟုတ် bar လို့ခေါ်တယ် BUFF နော်အဲ့ဒါကြပါလဲဆိုရင်သူကဟိုလေအကြည့်ပေါ့အပိတ်အပိတ်
တက်ထုလုံးလေးဒါမှမဟုတ်လေခဲလုံးဟိုလေလောလောရိုးရိုးတုံးမျိုးကြောက်လုံးလေးပေါ့လိုမျိုးလေအဲ့လိုလုံးလေးနော်အဲ့ဒီလုံးလေးကိုချိတ်ဆက်လိုက်ဒီအချီတိုးလေးမှာပြီးလို့ရှိရင်ဘာလုပ်မလဲဒီတိုင်းရိုးရိုးပဲလေထဲမှာဒီတိုင်းပဲလွတ်ထားတယ်ဆိုသူကသူ့ရဲ့ဝေးနဲ့ဟောက်ဘက်တဲတဲ့ကိုပြုတ်ကြတယ်နော်တဲတဲတဲတင်းမျိုးဆက်တယ်မှာအဲ့တော့အဲ့ဒီချိန်လေးကိုခြေတော့ကဘာလုပ်မလဲသူ့ကို swing ပေးမှာတင်မယ်တွဲမယ်နော်တွဲမယ်ဆိုခြေဘာလုပ်မလဲဒီချိန်လေးလေးကိုဒီတင်းအားလေးတိုင်းဘေးဘက်လေးကိုတောင်လေးတစ်ခုခံပါမြေဆွဲယူနော်ဆွဲယူလိုက်မယ်ဒါလေးကပြရာပြရာတောင်လေးပေါ့တောင်လေးကိုခံတောင်မြေသူ့ကိုခြေတော့ဘေးလေးကိုနော်ဒီတင်းအားလေးတိုင်းကျိုးလေးကိုတင်းတင်းလေးဆွဲနော်ချိန်လေးလေးကိုဘေးလေးကိုမှယူလိုက်မယ်ပြီးရင်ခြေတော့ကင်ထားတဲ့လက်ကလေးကိုအသာလေးလွတ်ပြီးအားထည့်ပြီးတော့မလွဲရနော်ကင်ထားတဲ့လက်ကလေးကိုအသာလေးလက်လေးနဲ့လက်ညှိုးလေးနဲ့လက်မလေးညက်ပြီးကင်လိုက်တော့လက်လေးနဲ့ကိုအသာလေးဟနေလိုက်ကြမယ်။သူကစပြီးတော့မှဒီကနေစဉ်ဒီလိုတွဲတော့မှဒီဘက်ကလေးကိုလေးတွဲတော့မှဖြစ်တယ်။နော်။ဒီဘက်ကနေတစ်စက်တကဒီဘက်ကိုပြန်လွှဲလာမှဖြစ်တယ်။သူကပြန်လည်မျိုးလွှဲလာနော်။အဲ့လိုအသွားပြန်တစ်ခါကိုခြေရော one circle လို့နော်ခြေရောဒါ line တစ် line ပေါ့နော်။အသွားတစ်ခါပြန်တစ်ခါပို့စီပြန်အောင်မှ one လို့ကြီးရတယ်။တစ်ချိန်သူတစ်ချိန်လွှဲလိုက်နော်အဲ့လိုမျိုးလေးကြီးရတယ်ဒါလေးကလက်တွေ့ဆန်တဲ့ကံမှာကျလို့၃နဲ့နော်စင်ဘဲပန်ဂျူလန်ဆိုတာရိုးရိုးချိန်ပြီးလေးတစ်ခုဖြစ်တယ်အဲ့ကနေမှဘာရှာလဲဆိုရင်ကျလို့ gravitation နဲ့ acceleration g တန်ဖိုးကဘယ်လောက်လဲဆိုချက်နော် g တန်ဖိုးကိုရှာပြီးတာဒါလက်တွေ့ဆန်တဲ့ကံ၃နဲ့ပစ္စည်းလေးဖြစ်တယ်နော်အဲ့တော့အဲ့ဒါဒါကတော့ mechanical energy နဲ့ဆက်ဆက်ပြီးတော့ဘာလို့တွဲမှာလဲဆိုရင်စင်မဲ့ပန်ဂျူလန်တကူတဲ့เนาะဘေကမှာကြာထားတယ် with the mass of 0.5 kg is released เนาะအဲသူ့ရဲ့ mass လေးက bath လေးရဲ့ mass ကိုကြာတယ်အလုံးလေးเนาะအလုံးလေးရဲ့ mass ကလည်းဘယ်လောက်ရှိလဲ 0.5 kg ရှိတယ် is released ဆိုလွတ်ချလိုက်လွတ်လိုက်เนาะ running height of 0.25 meter back เนาะ its equilibrium position သူ့ရဲ့ equilibrium position ကဘယ်နေရာမှာရှိနေမှာလဲဒီတိုင်းလေးတန်တန်လေးကြာတာတည်တည်တည်မှာเนาะတည်တည်လေးမှာကြာတဲ့အချိန်ရှိနေတာနော်အဲ့တော့အဲ့ဒီအနေမှာကျန်တဲ့ဒီဘက်ကလေးကိုဆွဲရမှာမလိုက်တယ်ဘလောက်ကိုလဲ0.2 meter နော် 0.25 meter ကိုကျန်တော့မိုက်ပဲနော်မိုက်လိုက်ပြီးတော့မှကျန်တော့ဒီကနေစပြီးတော့မှသူ့ဘာလုပ်လိုက်မလဲ left တဲ့ကနေလွတ်လိုက်မယ် release လုပ်လိုက်နော်သူကပြောပုံပြောနေပါစား release ဆိုပြောနော်ဒါလေးလွတ်လိုက်သူက force မလုပ်ဘူး release ပဲဒါလေးလွတ်လိုက်တဲ့သူကသူ့ရဲ့ချိန်လေးရဲ့ weight နဲ့သူကသူခါရမ်းတော့တွဲရတော့နော်လွတ်လိုက်တယ်တဲ့เนาะ lowest position ကိုခြေတော့ h equal to 0လို့ထားမယ်ညင်เนาะအနေဆုံးအမြင်ကခြေတော့ h equal to 0အနေနဲ့ထားပါမယ်เนาะနံပါတ် A ရပါမယ်လေ what is the magnitude of its velocity at the bottom of the string เนาะဒီလိုလွှဲလိုက်တဲ့အချိန်မှာ तू အောက်ဆုံးခြေလေးကိုရောက်ပြီးသွားတဲ့အချိန်အောက်ဆုံးဆင့်ရောက်သွားတဲ့အချိန်မှာသူ့ရဲ့ magnitude တန်ဖိုးเนาะဘလောက် velocity နဲ့တွေ့နေရလဲဆိုသူ့เนาะ velocity ရဲ့ magnitude တန်ဖိုးရှာပေးပါဆိုဒီဆင့်ဒီနားလေးစလွှဲရတယ်ဒီကနေဒီဒီကြော်ရွက်သွားဒီတိရောက်ပါလေဒီနေရာကိုရောက်တော့လာတူက velocity ဘယ်လောက်နဲ့ရောက်နေဆိုတော့ပြရှာပါလေနေလုံးစက်နော်နံပါတ် B what is the magnitude of its velocity when the pendulum bobbin at a height of 0.1 meter နော်အမြင့် 0 ကိုသူကလွှဲတယ်ဆိုဒီအမြင့် 0.25 စလွှဲ 0.25 မှာသူကသုံးပါပဲလေအဲ့တော့ 0.25 မရောက်ခင်ကအမြင့် 0.1 မီတာလေးကိုရောက်တဲ့အချိန်မှာတည်တဲ့နော်ဒီတဲ့တဲ့ကနေအမြင့်ဒါလေးကသူ့အမြင့်လေးဒီတဲ့တဲ့ကနေတိုင်းလိုက်မယ်ဆိုရင်လည်းနော်ဘယ်လောက်ရမှာလဲဒီတိုင်းလေးဒီအလုံးလေးနဲ့ဒါနဲ့ကြားပါဦးဗျာ 0.1 မီတာအမြင့်ရောက်တဲ့အချိန်မှာတဲ့သူ့ရဲ့ velocity ကဘယ်လောက်လဲဒီဘွဲကဘယ်လောက်လဲဒါကမေးတဲ့နံပါတ်ပြရနော်လက်ကဒီနားမှာတစ်ခါဒီနားမှာတစ်ခါမေးတယ်နောက်ကနံပါတ်4 will the pendulum swing to a higher height greater than 0.25 meter at the opposite side of the swing เนาะလွှဲလိုက်တဲ့အချိန်မှာတဲ့နောက်တစ်ဖက်ခြံ opposite side ဆိုမျက်နှာချိန်နောက်တစ်ဖက်ခြံရောက်သွားတဲ့အချိန်မှာတဲ့အဲ့ဒီ pendulum လေးရဲ့အမြင့်ဆုံးအနေထားဒီတဲ့ဒီဘက်ကစလွှဲတော့မှာရှိနေတဲ့အမြင့်ဆုံးအနေထားပါဒီ h เนาะ 0.25 meter ထက်မြင့်နိုင်သလားတဲ့ greater than ကြီးနိုင်သလားတဲ့အမြင့်ပါเนาะအဲဒီအမြင့်လေးကဘယ်လောက်ရှိလဲတဲ့တတိယအမြင့်လေးကကြီးနိုင်သလားလို့များမေးတယ်နော်အဲတော့ဒါလေးသုံးခုလေးကိုမေးကြတယ်အဲပထမဆုံးနံပါတ် A ကြည့်နော်သူကဒီမှာပုံလေးမှာပေးထားတယ်နော်ရှင်းထားတာဘယ်လိုမျိုးလဲဆိုတော့ကျတော့ဒီဘက်ကိုပန်ဂျူလန်လေးကသူ့ဘက်သူရှိနေတယ်အဲ့ဒီကနေမှကျတော့ဒီဘက်ကိုဆွဲယူလိုက်တယ်ဆိုတော့ဝတ္ထုလေးကိုကျတော့အမြင့်တနေအောင်မလိုက်တာ ਨੇ အတူတူပဲနော်ဒီမထားတဲ့အချိန်မှာရှိနေတဲ့သူ့ရဲ့ potential energy ကြီး
ဒါပဲလဲဆိုရင်လည်းသူ့ရဲ့ total energy ကြီးသူ့ရဲ့ potential energy ပဲဖြစ်နော် potential energy ပဲဖြစ်တယ်အဲ့တော့ mgh ပေါ့နော်ခြေကမြင့် h ဆိုတော့ mgh နဲ့မြင့်တယ်ဟုတ်ပြီနော်ဒီအချိန်မှာခြေကဘာမှမလုပ်ရသေးဘူးလေခြံနဲ့ခြံနဲ့ဖြစ်အဲ့ဒါနဲ့စလွတ်လိုက်စလွတ်လိုက်ပြီဆိုတော့ဒီဝတ္ထုကစလွတ်မှာလဲသွားအလုံးစားလွှဲသွားမယ်ပေါ့နော်လွှဲသွားတဲ့အချိန်မှာအောက်ဆုံးရိုင်းကိုကြောက်တဲ့အချိန်မှာ तू က velocity တစ်ခုနဲ့လေစပြီးတော့လွှဲပြီပေါ့နော်ရက်နေတဲ့အချိန်ကျတော့လွှဲလိုက်တဲ့အချိန်မှာရှိနေတဲ့ velocity ကိုမေးတာအဲ့တော့အောက်ဆုံးရိုင်းကိုကြောက်တဲ့အချိန်က तू ကဘာနဲ့ရှိနေလဲ तू ကဒီမှာအမြင့် h ကမရှိတော့ဘူးလေဒီလိုပြုတ်ကျလာတော့သူ့ရဲ့ potential energy ကဒီမှာဆိုရင် ke+ ပါတယ် pe ဟုတ်တယ်မလားနော်သူ့ရဲ့ potential ဒီမှာဆိုရင်ဒီမှာကြာကြာတကယ်တမ်းကြာတူတူတိုင်းရအောင်မို့ E ရတော့ကျတော့ဘယ်နေရာရောက်ကျတော့ KE plus PE ပဲเนาะအဲ့တော့ PE ကဒီနေရာမှာကျတော့ KE က0ဖြစ်တဲ့အတွက်ကြောင့်မလို့ PE ပဲရှိဟုတ်ပြီเนาะသူက PE ပဲရှိတယ်ကဲအောက်ဆုံးသင်ရောက်တဲ့ချိန်ကမြင့် height ကမရှိရအောင်လို့ H က0ဆိုတော့ဒီနေရာမှာလည်း E weight ကို KE plus PE ပဲเนาะဒါပေမဲ့ဒီမှာကျ PE က0ဖြစ်သွားတော့ဘာလဲရှိတော့လဲ KE ပဲရှိတော့ကေရရှိရတယ်ဒီကေကြီးကနေမှကျတော့ပါရှာရမှာလေသူ့ရဲ့ velocity ကိုရှာပြရမှာဖြစ်တယ်။နော်အဲ့တော့ဒီဖြေကိုရ။အဲ့တော့ဒီနားလေးရောက်တဲ့ချိန်ဒါလွဲရဲ့လွဲနေရတဲ့ဒီနားလေးရောက်ဆိုတော့ဒီနားလေးမှာကျတော့အမြင့်ကတော့ဘူးတယ်။0.1မီတာလေးရှိတယ်။အဲ့တော့သူ့ရဲ့ total kinetic mechanical energy ကလည်း E equal to PE plus PE ပဲ။အဲ့တော့ဒီနေရာမှာကျတော့ PE လည်းရှိတယ် KE လည်းရှိဟုတ်တယ်မလား။ဒီကုနဲ့ကသွားတယ်နော်။အဲ့တော့ဒီညမှာရှိနေတဲ့ velocity ကိုထက်ရှာပေးရအောင်။ဟုတ်ပြီနော်၊ဒီကမေးရ။နော်၊သုံးခုနော်။ကဲတော့စရှာမယ်ပေါ့နော်။အဲ့တော့ဒီမှာပထမဆုံးနဲ့စိမဲပန်ဒူလမ်မှာ S pendulum swing နော်။ pendulum လေးကိုစပြီးတော့လွှဲလိုက်တဲ့အချိန်မှာ there is a continuous conversion between kinetic energy and potential energy. potential potential energy နဲ့ kinetic energy ကနော်တလဲစီကဖြစ်နေပေါ့နော်။ at the top of the swing နော်။ထိပ်ဆုံးကိုဆက်လာတဲ့ကင်ထားတဲ့အချိန်မှာတဲ့ v equal to 0 velocity က0လေးကျတော့မလွတ်သေးဘူးလေနော်။ဒါ velocity က0ပေါ့ initial velocity ပေါ့ပြောမယ်ဆိုစလွတ်မယ်နော်ထိပ်ဆုံးလို့လေ။ဒါသူ့ရဲ့ initial velocity က0ဖြစ်တယ်။အဲ0ဖြစ်တယ်လေနော်။နောက်ပြီး all the mechanical energy is potential energy အဲ့ဒါဒီထိပ်ဆုံးပတ်မှတ်မှာဆိုရင် velocity က0ဖြစ်တော့ kinetic energy က0နော် initial velocity က0ဆိုတော့အဲ့တော့ potential energy ပဲဖြစ်တယ်လေသူ့ရဲ့ mechanical energy နော်။ at the bottom of the swing เนาะလွှဲလိုက်တဲ့အချိန်မှာဒီလေအောက်ဆုံးနှိမ့်ဆုံးရောက်တဲ့အချိန်မှာတော့တဲ့သူ့ရဲ့အမြင့်ကဘာဖြစ်သွားလဲ0ဖြစ်သွားတယ်အမှန်ကျเนาะအမြင့်က0ဖြစ်တဲ့အတွက်ကြောင့်မလို့ mechanical all the mechanical energy ဘာနဲ့ညီသွားလဲ kinetic energy ကဘာလဲအဲ့ဒါကိုသူကဆွန်းပြတာဟုတ်ပြီเนาะကဲတော့ကျန်ကစတွက်မယ်ပေါ့เนาะအဲ့တော့စတွက်တဲ့နေရာမှာ E တန်ဖိုးအမြင့်လုံးရှာတယ်ပေါ့ကျန်တော့ initial case ကိုအဲ့တော့မလွတ်ခင်ထိတ်ဆုံးမှန်မှာเนาะထိပ်ဆုံးမှတ်မှာပါလေ b equal to 0ဆိုတော့ ke က0ဖြစ်တယ်အဲ့တော့ e equal to pe ဖြစ်တယ် pe equal to mg ဖြစ်တယ်ဆိုတော့ကျတော့အရင်စားလိုက်เนาะအရင်စားရတော့ e not ရတာမလွတ်ခင် initial e not ရဟုတ်ပြီเนาะ initial e not တက်လို့ရ 1.2 ကျော်ဖြစ်တယ်เนาะနောက်တစ်ခါ at the bottom of the string เนาะလွှဲလိုက်တဲ့အချိန်မှာအောက်ဆုံးအနိမ့်ဆုံးရောက်သွားတဲ့အချိန်မှာသူ့ရဲ့ခံတတ်တဲ့ energy ကသူ့ရဲ့ mechanical energy ပဲဖြစ်တယ်အဲ့မှာတော့ပါပြီလို့လေ h က0ဖြစ်လို့ p က0ဖြစ်တာဖြစ်တယ်။ဒီမှာက v က0ဖြစ်လို့ ke က0ဖြစ်တာ။နောက်အရာလေးကိုအချင်းပြရမယ်။အဲ့တော့ e equal to ke ဆိုတော့ ke ဆိုတာဘာနဲ့အတူတူပဲတဲ့။ e not နဲ့အတူတူပဲလေ။စတော့လိုက်နော်။ e not နဲ့အတူတူပဲ e နဲ့ e not အတူတာဟုတ်နော်။အဲ့တော့ 1.2 ကျော်ပဲဖြစ်တယ်။အဲ့တော့အဲ့ရနေမှာစဉ်းစားအောင်ရှာမယ်။ ke ဒီက velocity ကိုရှာမယ်ပေါ့နော်။အဲ့တော့ 1.2 ကျော် equal to half mv square ပေါ့အဲ့လိုလေးကပ်ပြီးတော့မှရှာနော်။အရာနံပါတ်7 b equal to square root of 2e / m ဆိုရစားတိုင်းလေထိတ်အနိုင်ဆုံးအမှတ်မှရှိနေတယ် velocity ဝင်တာကဲ h တန်ဖိုးကနော် at the height h prime က velocity လေ 0.1 m နော် 0.1 m အမြင့်မှရှိနေတော့နော်သူရဲ့ပမာဏတန်ဖိုးရှာမယ် conservation mechanical energy ရတယ် e equal to ရတော့ e not ဖြစ်တယ်ပြီးတော့ e က1/2 and e square เนาะနောက်တစ်ခါ p ရကြတော့ mg h prime အဲ့တော့ဒီမှာတော့ကျေရောပါနဲ့တွေ့လို့ဆိုရင်သူက mg h prime နဲ့ဟိုပါလဲ half and v square အနေမှာပြင်ပါအောင်ရှာအောင်လဲကျေရော v ရရှာအောင်เนาะအဲ့တော့ဒီမှာ h prime ရကြသူက mg h ရဲ့ဟိုကသူက e not နဲ့ e နဲ့ဒီ laws of conservation of mechanical energy ရရเนาะကျေရော
E နဲ့ E တော့ညီတယ်အဲ E နဲ့ E တော့ညီပြီးတော့မှချေပါဒီဘက်က E ကတော့1 by 2 mv square ရဲ့ mgh ပိုင်းနဲ့ညီတယ်ဒီဘက်က E တော့ mgh နဲ့နော်အဲ့တော့ဒီဘက်ကိုပို့လိုက်ဒီဘက်ကိုပို့လိုက်တော့ mgh minus h prime ဖြစ်နော်အဲ့တော့ m နဲ့ညီလိုက်တာဒါကြည်သွားပါမြောင်းတစ်ချက်အမကြည်သေး sorry ဒီမှာပေါင်းကြီးရှင်နေနော်လည်းတော့ချစ်ကြပြန်စားနော်အဲ့သူ့ဒီဘက်ပို့လိုက်တော့ဘာရမလဲ mg နိုင်နဲ့ဟိုရရမှာကွာဒီနားမှာကြားရပါတဆင့်တယ်နော်ဒါ half v square ဖြစ်တယ်ဒီဘက်ကတော့ MG mgh ဘုံထ minus ုတ် H prime ဖြစ်နိတုယ်င်နနော်ဲ့ H အဲ့တော့ prime မှဒီမှာ m လေးပဲကြည့် m လေးကကြည့်သွားတယ်ကြည့်သွားတော့ bio လိုချင်တော့မလုပ်လဲဒီဘက်ကို2ကသွသားူပြန်ဟောပတ်တပြမယ်ဒီ h minus h prime ဖြစ်တယ်ဒီတစ်ခုတည်းလိုချင်တော့ဒီဘက်ကို square root လာတယ်ဘယ်ရူနော်ဒါလေးနော်ဟောအဲ့ဒီ equation ရလိုက်တော့မှတက်ဆိုင်ရာတန်ဖိုးတွေကိုစာသမီးတွေ့လိုက်တော့1.7 meter per second ရနော်ကဲတော့ this is also the magnitude of the velocity နော်အဲ့ဒီ height က 0.1 meter on the opposite side နော်အဲ့ဒီအခြေကအခြေကစလွတ်လိုက်တဲ့အခြေအနေမျိုးမှာနော်ဒီဘက်ကိုလွှဲလိုက်တဲ့အချိန်မှာဒီဘက်က 0.1 meter မြင့်မှာရှိနေတဲ့ velocity ဒီဘက်က 0.1 မြင့်မှာရှိနေတဲ့ velocity တူတူပဲဖြစ်တယ်နော်အဲ့ဒါတူတူပဲဖြစ်တယ်အဲ့ဒါကိုသူကပြောထားတယ်အဲ့ဘာလို့တူရလဲ wind နော်အဲ့ဒီကတော့ကိုယ့်ဘာကိုစဉ်းစားအဖြေမပေးထားအောင်နော်ဒီဟာကတစ်ဖက်ချမ်း 0.8 မီတာမြင့်မှာရှိနေတဲ့ velocity နဲ့တူတူပဲဖြစ်တယ်ဗာဖြစ်လို့လေနော်ဘာလို့တူတာဘာလို့တူအမြင့်တူမှာတော့သူ့ရဲ့ potential နဲ့ဟောပါလေသူ့ရဲ့ potential နဲ့ဒီနဲ့ကနေတဲ့ energy တူတူပဲလေသူကဘာတွန်းလဲကျွန်တော် laws of conservation of mechanical energy တဘောတရားရပေါ့နော်ပြီးတော့အချိန်ကျစင်မဲ့ဗန်နီလန်ချက်ကတွဲတယ်တဲ့သူကစင်မဲ့ harmonic motion နဲ့သွားသူကချိန်မှန်ကိုက်ရွေ့ရှာခြင်းနော်ဒီချိန်မှန်ကိုက်အမြင့်တူတယ်ဆိုရင်သူကရွေ့လာတယ်သူကအချတိူန်တူပဲတို့ထဲမှာတွဲလာတယ်တူတူပဲဒီကနေ့ဒီဒီကနေ့ဒီတဲ့လိုမျိုးသူကဒီ line လေးတာတစ်ပြေးပြေးနဲ့သူကလေတွဲချိန်ရလေေားလာရမယ်ရောနော်လွှဲချိန်လေး MD2 လေးပဲကျော်လာတာသူရဲ့သွားနေတဲ့ velocity ကသွားပြန်အကုန်အတူတူပဲနောက်ကျရင် jet နော်တဖြည်းဖြည်းနော်အဲ့လိုလေလွှဲချိန်လေးပဲရောလာတာအဲကျန်တဲ့ velocity ကအတူတူပဲနော်သူဒီတလိုင်းပေါ့ဒီတလိုင်းလွှဲချိန်တူနေတဲ့ line မှာဆိုအကုန်တူနော်လွှဲချိန်ရောလာရင်လွှဲချိန်ရောအကုန်တူနော်အဲ့တော့ number C ကကျခုနကပြောလေချိန်နည်းလေးဟာတဲ့ခါရမ်းလိုက်တဲ့နော်ပြောမယ်ဆိုရင်လွှဲလိုက်တဲ့နော်ဒီဘက်ထိပ်အမြင့်ဆုံးက0.25မီတာနဲ့စတယ်နော်အဲ့တော့ဒီဘက်ကနေလွှဲလိုက်တဲ့ဒီနားနဲ့စပြီးလွှဲလိုက်တဲ့ချိန်လူတွေကဒီဘက်ရောက်တဲ့ချိန်မှာတဲ့ဒီ0.2မီတာရဲ့အမြင့်ထက်ပိုမြင့်ပြီးတော့မှချိန်သွားနိုင်ဟိုလွှဲသွားနိုင်ပြီလားအဲ့ဒါမီတာလေခုနနံပါတ်စီနော်နံပါတ်စီလေးကမီတာလေအဲ့တော့လွှဲနိုင်လားမလွှဲနိုင်လားမလွှဲလနိုွင်ယ်နိုင်ပါဟာသူရဲ့ maximum value ကအတူတူပဲเนาะဒါ amplitude ပေါ့เนาะ amplitude ကအတူတူပဲဖြစ်တယ်เนาะ amplitude ဥပမာကွာ line တစ် line ကဒီ amplitude ကိုကျန်တာဘယ်လိုဆွဲနိုင်လဲသွားပြန်လေ1 second ဆို amplitude ချင်းဆွဲเนาะစခဲ့တယ်လေလွှဲပြီးတော့မှနောက်နောက်ဆုံးနေရာရောက်တယ်ပြီးတော့စထွက်တဲ့နေရာကိုလွှဲပြီးတော့မှဒီရောက်တယ်လို့เนาะအဲ့တော့အကုန်လုံးကအတူတူပဲဖြစ်တယ်เนาะမူလနေရာတိုင်းနဲ့ပြန်ရောက်လာမှာဖြစ်တယ်ဟိုကမပြောင်းလဲသွားဘူးပေါ့เนาะဒီသွားတဲ့နေရာเนาะအဲ့တော့အမြင့်ကိုအမြင့်ဘယ်လောက်ကလွယ်လွယ်တဲ့အတိုင်းရောက်မှာဖြစ်တယ်နောက်တစ်ပတ်တည်းနော်ပြီးတော့နည်းနည်းအချိန်ရော့လာတော့မှပြင်ပြီးရော့ရွာပါအမလီချူအတူတူပဲဖြစ်တယ်အဲ့ဒါကြောင့်လို့ပိုမြင့်တဲ့အမလီချူမရနိုင်ဘူးနော် The pendulum will not swing the higher greater than height greater than 0.25 meter နော်ကျတော့စလွယ်လိုက်တဲ့0.25 meter ထက်မြင့်တဲ့အမြင့်တော့မရောက်နိုင်ပါဘူးတဲ့ pendulum နော် This would violate the conservation of mechanical energy. ဟမ်။ conservation of mechanical energy အရာ။နော်။ Okay, ဟုတ်ပြီ။အဲ့တော့ဒါလေးရမယ်။ example 4.9 လေးပေါ့။ဒါမနော်ရရောမရယ်ောလေတချင။ 4.9 လေးကပါလို့ spring the width is spring constant of 1.115 newton per meter. အဲ့ spring constant ဆိုတာကျတော့ဒါ k လေးကိုပေးထားတယ်နော်နောက်ကကြာ attach a twig mass of 0.5 kg resting on a horizontal surface နော်အဲ့တော့ horizontal surface ကရေပြင်မြေတိုင်းရှိနေရာကနေပြီးတော့တဲ့နော်
ตู้มาไปเลยใส่แต่เบาเฉยใส่ได้เลยยังใจสิ่งนี้เดี๋ยวแจ้งนี่แหละไปเอาตู้มา0.5 meter กิโลกรัมแมสโกจุดหเนอึ่ยงกิโลกรัมละสองใช่เนาะcompress the distance of 40 centimeter and then release เนาะเออดีสปริงนี่บอกเราไหมส่วนนี้สปริงนี่ตะกุดยามาเช็คทำเองเนาะตู้มาเนี่ยตู้เนี่ยเช็คมาไปเช็คทำเลย0.5 กิโลกรัมไม่ค่อยอักนี่นโีล้กรัตมู้นเีช่็คแเสตร็่จแลล้ะวโกแมสซีเนี่ยดูเช็คทำเนาะเดี๋ยวไอ้ไรเยอะจะเราก็ลงมาดูด้วยกันนี้พี่แหละคอมเพรสตัวเนาะคอมเพรสตัวไอ้ดอกสปริงนี่อ่ะเราก็จมลอยเลยพี่ไล่ดอกที่แรกก็ไม่สวยไล่ซีดโรอกไวท์พอเออเดี๋ยวนี้พี่ใช้แต่ส่วนนั้นตัวเป็นมิตรจมลอยเลย40เซซนีโรติไวเมท์พตอรมีเดอซีโรไวท์พอมีเด40เซนติเมตรจมลอยเลยเนาะไอ้ดอก0.4 meter เนาะไอ้ดอกตัวเนี้ยแล้วก็จะ spring is compressing 0.40 centimeter and then release เปลี่ยนลงไหลเนาะพี่ชายเดี๋ยวเปลี่ยนลงไหลตัวมูลาดอันที่หน้าแล้วเนาะ as the mass passes through the equilibrium position เนาะแล้วตัวเอ็ม mass กับ equilibrium position ของชิ้นเดียวกันนะ is not equal to zero ผิดเลยเนาะ it has a speed of the 65 meter per สิ second บวเัอนอไฟเดี๋ยมีวดาลวื่นไหลได้จริงจังมูลาอุจจาระโพซิชันเดี๋ยวเดี๋ยวเราบอกตัวเนาะตาลอมาเลยแกนลื่นไหลได้จริงไหมสปริงตัวแกนแกนลื่นไหลเอได้อจแรกิงนทำมาสปริงเดี๋ยวแกนตลอดมาแกนเท่าไหร่จริงไหมตัวเรามีเดียวไปแต่กันเลย10.5 meter per สิบวั second นไฟมีดาวสิบวันโพสตเนิาะเท่าไหร่เนาะ Now how much energy lost to the friction between mass and surface เนาะสปริงเทตินหายแบบนั้นดีตรงเนี่ยปุ๊บเดียวมาเนาะ pressure force ก็ได้เราส่งช่วงมาได้ไหม energy ส่งช่วงมันผิดตรงนี้เลยว่าไม่ได้เนาะสปริงเนี่ยเปลี่ยนเมื่อมาปุ๊บเดียวมาที่แบบเปลี่ยนการเท่าไหร่ใช่ไหมนี่ตัว pressure force ก็ตัวแต่ว่า pressure force ตัวเส้นจะมีเปลี่ยนการเท่าไหร่เนาะเออที่มาตรวจทดมาบางส่วนนี้คือแต่โมบีท่าเลยแล้วก็แอมบีท่าเลยแล้วก็เอ็กซ์บีท่าเลย0.5 meter ยาวไหมแล้วก็เวโลซิตี้ท่าเลยตามวทีี่วีได้มีไลท์เนาะ You know, when the spring is compressed to the mechanical energy of the system, Jerusha. No? Spring is pH machine, to the mechanical energy of the system. To the mechanical energy, so that E not equal to the initial case. For, no? E not equal to P in a Baby. Your P is half K A squared. Half That's K the squared. right. And yeah, spring is, no? To the mechanical energy. Okay, spring is pH, and it's a little challenge. ตัวไล่ได้จังนะตัวแกนไล่อะไรถูกต้องไหมแต่ได้ถ้าตัวที่สปริงสตูโพเทนเชียลเอเนอร์จีบอกนะสตูเราถ่ายโพเทนเชียลเอเนอร์จีเกิดเจแกเออ as the mass through the equilibrium position นะที่ mass ไปกับ equilibrium position ของแค่เดียวตัวแกนการถอดเนาะแกนการถอดเรามาเออ h not equal to zero it's to the mechanical energy อะไรเราอย่างเนี้ย equal to the kinetic energy เนาะ send the potential energy is zero เนาะเออตัวบาเนี่ยตัวนี้มาแล้วส่วนนี้เนี่ยเนาะ spring นี้ก็ตัวนโกชิเนี่ย is not equal to zero ในแต่ position equilibrium position มาส่วนนี้ตัวเอปันใส่เนี่ยเนาะ potential energy ตัวบัว is not net on the zero เนาะถ้า is not for initial case ก่อนเนาะแล้วก็ตัวเออ kinetic energy เนี่ยเนาะ spring นี้อ่ะเนี่ย equilibrium position มาชิเนี่ยเราตัว is not zero มาเยอะจะตัวเอ potential energy อะไร zero เนาะว่า potential energy อะไร zero เออตัว spring เนี่ยเปลี่ยนการเท่าไหร่ของตัวมา kinetic energy เยอะใช่ไหมเนาะเออตัวเดิม mechanical energy ลงจะเราบาลมาเลยคนนั้นก็ kinetic energy เนี่ยว่า spring เนี่ย release ลงไปได้ใช่ไหมยาละไหมเนี่ยเออที่พี่ตัวนั้นโอเคได้ใช่ไหมการเท่าไหร่เนาะ kinetic energy เนี่ยเนาะแล้วก็ตัวเอ equilibrium potential energy equilibrium position มาใช่ไหม potential energy เนี่ยแล้วก็ปาวไล่ไปยังไงตู้เย่ตู้เจมกันเกนตัเนวี่เดยิใชม่ไมหัมนก็นี่กันเนาะเออคนตู้เย่สปริงเนี่ยโพเทนเชียลเอเนอร์จีดีซซีโรี่โดผิดเลยเออคันเนตเอเนอร์จีเจอว่าชาร์ปยังไงเนาะชาร์ปยังไงเราจะพยายามเรียนมาภาษาอะไรเนี่ยอีกวัยดูคันเนตเอเนอร์จีเนี่ยไปชาร์ปอะไรอาก็ซีโร่ผิดเนาะอีกวัยดูปาเป็นบีสควอชเจอว่าคันเนตเอเนอร์จีชาร์ปเนาะแกเออดีมาเจอว่าเนาะตัวบาเมกา energy loss into loss to friction เนาะเออตัวดีสปริงนี่ก็เนาะตัวพี่ถ้าเราว่าดีสปริงนี่ก็เชี่ยวจบมันจบเนี่ยเนี่ยตัวที่เราเปลี่ยนเนี่ยการเท่าไหร่จริงๆแล้วเอาเกิดอะไรตรงนี้
干出来的，第二个都有检查的，第二种的，第没事有检查的，二七年的多，父母还是，喏，父母还是比较嘛多，第二个干没有种出来，丰收多的多些，喏，第 energy loss 多的比吧，这个就要多这样的说，嗯，我那个第的丰收多 energy 在这块，看那第一呢，那苦逼也下来的，那 spring 的干出来嘛，新的嘞，你也能够木啦，一诺呀，一诺能够吃那了，喏。我爱到送小妈的，那几样没得用了，有啦嘞。我三斤牛嘛，我多来点去买下来的，送小妈的，那看那这那几，送小多的那几老鼠，喏，爱到在我地里，体重啊是你的，或者是嘛是你的那几的，喏，完嘞，这边我干出来是的的，嘛是你的那几，那不差哪来，喏，差哪来就这个白样的，底下也嘛送小妈的搞对错的了，那几，喏。最先不想去把来送小买 energy，那最先付出了多 minus 呢？你 no 哦，好不呢？what time 呢？哎呀，有你个买是。啦 minus 呢？最先不想去把来的 energy 呢？哎呀，e no minus e 就是要嘛多下一点两米呢？哎呀，e no at 12九撇的，一下加了 10.62 撇的，我就写可以就，了呀嘞我不会 one point 九撇 mindful。呢？嗯，你嘛 minus 你了，那个表面在外头，啊，my e minus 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 e minus e no，这个不 Yes, 能 you 用，know。喏，我 e no 啊，等于 j e 啊，等于加 j e，喏，要加六三对面的嘛，那个拆的来着，e no 啊，是要多嘞，一样那样，喏，我那个强大了，还那样的，你先要弄它来这里，喏，还那样的，你先要弄来着，那样嘞。minus 4, 1.42 呀，哎呀，咱也在咯，第，那是中秋节，我这个不管，那个你呢？然后 spring constant，spring 那个 spring 那个不要的啊，你们这个啥？老大中间没跟那个那几，我那谁不会在我旁边啥？哎，谁不会身边帮助那那啥？喏，那不，该好呢？哎呀，霸王霸王，哎呀，霸王是哪把的？等下我给你的，霸王是哪 The 把 wolf 的？of Tony will eat the fireball. Will you change the water? Radio，Radio Or it will change the water. doing what？哎，Where do 切，you are?霸王 is Yeah. the radio doing what？老鸡毛么弄花花了个，喏，我嘛老古老的，我拄着个啊，水不老水大嘞，老鸡毛么是，哦，我拄着个啊，哦不不喏，哦，我拄着个啊，水不老的，不老，那水不老是的，对嘛，我真鸡毛么是，那我真鸡毛么是的，我真鸟，老鸡毛的鸡毛的来调养那些个么鸡的，那个鸡嘛来听我，而且对吗？啊，鸡嘛来老鸡的老鸡的多来听下哎。老比我都一千不老远的嘞，哎呀，这个真的，喏，哎呀，都不老钱来的，只老嘞都不老钱来的，哎呦，一千毛不地了嘛，都也老比鸟不孬啊，哎，业绩的，喏，哎呀，老比鸟不孬哈，八百来岁嘞，八娃了，哦，没有，喏，我嘛，哦，这样嘞，这样嘞，只老古老干啥了，老都老干啥了，我嘛，变表卖身，给谁照顾，我嘛管。其实这个我读啊，我这里啊，那这里啊，水开那个啥，啊，水开那钱嘛，我嘛哦，其实三年我讲咯，这里啊，那这里啊，水开那，哎呦，老妈爹话老老的，哦，读啊老大奶奶了嘛，我读啊，那奶老嘛比的，哎，老老妈爹话叫这奶奶比多嘞，哎呦，毕业来着读业务，读到毕业话，没读不好的嘛，喏，没读，年年老的读啊，叫年年毕业话，成功的。喏，哎呀，第六秒个家伙，前五个大老先生个家伙，老奶奶，前奶奶哩只嘛，老公奶奶比较老老记得。老先生个家改的，喏，都转来这个人在喏，前呢，我把你普遍的比的人都来改的，老他妈嘞，喏，我前出来的老奶奶个家伙，前后，喏，老先生来么改过，都转来前面朋友嘛，老朋友嘛，奶奶还蛮多的吧，我讲，喏。老古皮皮的老奶奶嘛，清水老奶奶们，哎呀，老阿老家的毕业年，我都出家了。那个牛老姑娘们，老好几个毕业的，现在都出家了嘞，亲戚也毕业的，是嘛？
အဲ့တော့ဟိုတူတော့မတူဘူးသူ့ညာနဲ့တူသုံးတဲ့ညာနဲ့မတူဘူးပေါ့နော်အဲဒီသဘောတဘာဝလေးကိုခြေကကြီးလဲပဲမှာရှင်းပြတာနော်အဲဒီမှာလဲပါဝါဆိုတာအလိုရှင်းတာလေ the amount of work done or the amount of energy expended နော် in performing a task of prime importance နော်အဲတော့အလုပ်ကြီးညောင်းပမာဏခြေတော့တိုင်းကြရမှာပြောရတာဟုတ်တယ်နော်အဲ့ဒါကိုဘာလို့ပေါ်လဲဆိုရင်ပါဝါလို့ပေါ်တယ်ဆိုနေတာเนาะဘယ်တော့သူလုံးလုံးလဲဆိုတာကျွန်တော်เนาะပြောတာပေါ့เนาะအလုပ်ပြများမို့လို့ဘယ်လိုလုပ်နိုင်လဲဆိုတာเนาะ however the time it takes to do a job or rate เนาะလုံးလုံးတဲ့နှုန်းเนาะလုံးလုံးတဲ့အချိန်ပေါ့အဲ့ဒါကိုဇဲအဲ့ဒါကိုပြီးမြောက်တဲ့ဘယ်တော့အလုပ်လုပ်တာဘယ်တော့ပြီးလဲဆိုတာလေးเนาะကြီးရွယ်ပြီးတော့ပြောတာပေါ့เนาะ is equally important in many technical applications เนาะကျွန်တော်ဒီဒီပညာပိုင်းဆိုင်ရာလောက်ဆောင်ချက်တွေမှာပေါ့เนาะစက်ပိုင်းဆိုင်ရာလည်းပဲဖြစ်ဖြစ်လူနဲ့ပဲလောက်တာပဲဖြစ်ဖြစ်အဲ့ဒီဟာကတနားရီအတွင်းမှာဘယ်လောက်ပြီးမြောက်ပြီးလောက်ပြီးနိုင်တယ်ဆိုတော့အချိန်တိုင်းတာနဲ့ပြောခြင်းဟာပို့ပြီးတော့မှကောင်းတယ်ပေါ့เนาะ for example the particular machine or person ဆက်တော့မဟုတ်ဘူးလူတရားပေါ့เนาะ maybe ပဲ to do a job လောက်တူလောက်မယ်10မိနစ်နဲ့ပြီးလောက်เนาะ another machine နောက်ဆက်တစ်ခုနဲ့အမမုံလူတရားပေါ့နော်နောက်ဆက်တစ်ခုဒါမမုံလူတရားပါကြတော့ maybe if it do the same job တူတဲ့အလုပ်ကိုပဲသူကဘယ်နှမိနစ်နဲ့ပြီးတော့လဲ5မိနစ်နဲ့ပြီးတော့အဲ့တော့အလုပ်ကတူတူပဲဒါပေမဲ့တချို့က5မိနစ်နဲ့ပြန်လုပ်တယ်တချို့က10မိနစ်ကျမှပြီးတယ်အဲ့တော့အဲ့နှစ်ခုကိုနိုင်ရှင်းလိုက်မယ်ဆိုရင်လည်း obviously time is important factor in work output နော်အလုပ်ကြီးများဖို့အတွက်အချိန်ဟာအရေးကြီးတယ်ဆိုနော်အောက်ပေါ်ဘလောက်ပြည့်ရဲဆိုရအပေါ်မှာအချိန်ဒီအရေးကြီးတယ်ဆိုတာကျွန်တော်ကတွေ့နိုင်တယ်ချင်းချင်းရှားရှားတွေ့နိုင်တယ်တဲ့နော်အဲ့တော့အချိန်နည်းနည်းလေးနဲ့အလုပ်ငယ်ငယ်ပြီးသွားတာကိုပုံပြီးတော့ကောင်းတာပေါ့ဟုတ်တယ်လားအဲ့တော့ the time factor is taken into account the expression of power expression for power အဲ့တော့ကျွန်တော်ကအချိန်ပေါ်မူတည်ပြီးတော့မှကျွန်တော်နော်အလုပ်များမှုတွေ့တာကိုကျွန်တော်ကဘာလို့ပေါ့လဲ power လို့ပေါ့ပါဘူးအဲ့တော့ power ဆိုတာ time rate of mean work เนาะတွင်လုံးလုံးတဲ့နှုန်းပေါ့เนาะ time rate ဆိုတာလုံးလုံးတဲ့နှုန်းကိုပြောတာဖြစ်တယ်เนาะအဲတော့ expending energy မှဒါမှမဟုတ်ရင်လည်း expending energy ဘယ်လောက်ကုန်သွားတယ်လဲเนาะအဲ time of doing rate of doing work က time rate of doing work ကို power လည်းဖြစ်တယ်เนาะနော်သင်္ချာနည်းရပေါ်ပြမယ်ဆိုရင်เนี่ย time of doing work ဆိုတော့ကျတော့ပါလဲ time rate ဆိုတော့ပြီးမြောက်တဲ့အလုပ်ဒီအချိန်တစ်ခုအတွင်းမှာပြီးမြောက်တဲ့အလုပ်ဆိုတော့ be what to do by d တော့တင်ပြတာပြရတယ် w ဆိုတာကဘာနဲ့တူတူပဲလဲ fd เนาะ what and w နဲ့ f နဲ့နောက်တယောက်လိုက်တဲ့ r နဲ့ u နဲ့မြောက်တာ what then ဖြစ်တယ်အဲတော့ w what to f ဆိုပြီးစသွင်းလိုက်တဲ့အချိန်မှာ power ဆိုတာ fd by d လို့လည်းရေးနိုင်တယ်သင်္ချာနည်းရเนาะကဲတော့ p ဆိုတာ power ကိုပြောတာဖြစ်တဲ့ w က work တော့မဟုတ် what then ကိုပြောတာဖြစ်ပြီးတော့ဒီဟာတော့ time ကိုပြောတာဖြစ်တယ်။ကဲတော့ဒီကနေမှဒီစဉ်ကျတော့ဗာဆက်စဉ်းစားမယ်။ power ရဲ့ unit ကဘာကြီးရှိလဲပေါ့အဲ့ဒါကိုဆက်ပြစဉ်းစားမယ်နော်။အဲ့တော့ power ရဲ့ unit မှာတဲ့ British system မှာ unit of power ကို feet pound per second နဲ့ပြောတယ်။အဲ့တော့ feet pound per second ဆိုတာကျတော့နော် watt down က feet pound ပေါ့နော်။အောက်က time က second ဆိုတော့ feet pound per second နော်။ဒါလေးက British unit နော် British system မှာရှိနေတဲ့ unit ဖြစ်တယ်။တော့ပါဝါရဲ့ unit ဖြစ်တဲ့ watt down က feet pound time က second ဆိုတော့ feet pound per second နောက်တစ်ခါ common unit use express power is ဘာနဲ့သုံးလဲအများသုံးရတော့တဲ့နော်အများသုံးရတော့ power ကိုဘာနဲ့ပေါ်ပြလဲဆိုရင် horse power horse power အဲ့တော့ horse power ကို horse power နဲ့ကျတော့ feet pound second feet pound per second နဲ့ဆက်သွယ်ချက်က one horse power ဒီ550 feet horse power ဆက်ကဒါကပုံစံအတွက်တင်မှာသူကအများလမ်းပြောင်းပြောင်းပိုင်ကျေတော့အဖြေကို horse power နဲ့ပေးခိုင်းတယ်နော်အဲတော့ဒီမှာအောက်မှာ unit of power ရဲ့နော်ဆက်သွယ်ချက်တွေကိုပေးထားတယ် one horse power ဆိုတာ550 feet per second တက်တယ်မမဟုတ်ရင် minute နဲ့ပြောမယ်ဆိုရင်နော် second ကျေ minute ပွဲပေါ့နော်အဲတော့ 33,000 people အဲ့ဝက်နဲ့ပြောမယ်ဆိုရင် 747 watt ဖြစ်တယ်ဝက်နဲ့လည်းပြောရင်နော်ပါဝါကိုအဲ့ပါဝါဆိုတာ SI unit မှာကြာ watt နော်
Okay, British unit maja feet pound per second, diamond pound horse power. And if you want, no? Now, as nele, as per second, nele, your nine, no? As per second, so 7.4 into 10 to the power 7. Okay. Okay, okay no? Decide what is it, what met, no? Now, we got one way. One way to have an enemy, 10 to the power 7. Up per second. And our feet pound per second, Jaume, not that. ဟုတ်ပါဘူးကြောင်းမယ်ပေါ့ကြောင်းမယ်ဟုတ်ပါဘူးကြောင်းမယ်ညောင်းလိုက်နော်ဒါရီကတော့အလို့ကျက်ဆံမယ်အဓိကအခြေခံကပါတည်းကြီးတန်းနေနော်ဒါလေးနဲ့ဆက်သွက်ချက်ဒါနဲ့ဒါနဲ့ဆက်သွက်ချက်ဒါလေးတည်ရမယ်နောက်ကကြီးဟာလေးတည်နော်ဒီလိုရှင်ဒါလေးကိုဘယ်ဒီဘက်ဟိုမြောက်ဒီမြောက်နဲ့စာတွင်မြောက်မှာသူ့ပေးတဲ့ယူနစ်တွေလိုက်ကြောင်းနော်ကြောင်းလို့ရတယ် 1 hours per second ဒီပါနေနေတဲ့တော့-7.1 ဒီလေးနော်ဒီလေးဉာဏ်ကျန်လာလိုက်ပြောင်းနော်အဲ့တော့ဒါလေးကတော့ဂျူနစ်တည်းရဲ့ဆက်သွယ်ချက်ပြေးထားနော်ဒီနောက်ကိုကြည့်ရအောင် In metric system the units of power is joule per second no? 0 MC MKS ပေါ့ no? unit of power joule per second နဲ့ပေးတယ်တဲ့ no? joule per second ဆိုတာကျွန်တော်က newton meter per second နော်ပြောင်းလိုက်တဲ့ joule per second ပြအဲ့ဒါကဘယ်ရနေသွားလဲ SI unit မှာ watt ကိုကျွန်တော် joule နဲ့ပေးတယ်နော် no? time ကတော့ second ပဲအဲ့တော့ 0 ဒီမှာ joule per second ဒါလေးကနော်ဒါကတော့ SI unit နော်အဲ့တော့နောက်တစ်ခုကျတော့ derive unit ကိုကျွန်တော် watt နဲ့ပြောတယ်တဲ့ဒါ SI unit ပဲ watt နော် power ရဲ့ unit က watt ဖြစ်တယ် no era james watt no jero d le power ကို ပေါ် ထုတ်ပြခဲ့တဲ့ james watt ကို honest လို့ပြီး computer အနေနဲ့ jero watt no jero d ထဲ original rate ဒီစားပြရပါမယ်တွေ့ရှိတယ်ဟာလေ is commonly used 1 watt မှာ 1 joule second 1 joule per second 1 joule per second ဖြစ်တယ်အဲ့တော့ဒါလေးကဆက်စပ်ချက်ပေါ့နော် အဲ့တော့ watt နဲ့လည်းပြောတယ် joule per second နဲ့လည်းပြောတယ်နောက်ကဘာနဲ့လဲပြောတယ် Horse power နဲ့လည်းပြောတယ်ပြောတယ်အဲ့ဒီစက်တွေပြောတယ်နော်အဲ့စက်ကနေလည်းပြောတယ်ပြပောင်းပါစက်ကနေလည်းပြောတယ်ပြပောင်းပါစက်ကနေလည်းပြောတယ်ဒါကွန်ပရက်ရှင်နဲ့ပါဝါရဲ့ဒီဗီဒီယိုစနစ်တန်နော်အဲ့တော့ကျွန်တော်ကတော့ပါဝါရဲ့စနစ်တန်ကိုဆက်သွယ်ချက်တွေကိုဒီဘက်မှာပေးထားတယ်အဲ့ဆိုင်စနစ်တန်မှာ no doubt here this time using the electrical set no or you have no doubt that no electrical sense no kilowatt no or megawatt စသဖြင့်ကျတော့ပြောလို့ရှိတယ်မာဒီပြည့်စင်တဲ့သက်ဆိုင်ပြောလေပါဝါရင်းနဲ့သက်ဆိုင်เนาะပြည့်စင်တဲ့ဘယ်လောက်သုံးလဲမီတာမှာမီတာဘုံမှာဘယ်လောက်ကြာလဲဆိုတော့ပြောရတယ် horse power ရယ် kilowatt ရယ် megawatt ရယ်ဒါတွေသုံးเนาะ we pay the electric company for the number of kilowatt hour เนาะကျတော့တချို့တဲ့ electric company တွေမှာဆိုလို့ရှိရင်ဘယ်လိုပုံစံမျိုးတက်လဲကျတော့သုံးတဲ့သုံးဆွဲမှုလေเนาะ This is unit of energy or watt, no? Rather than power, no? And unit is something to about it. Power is unit of power, no? How tall is it? How set is solution. Engine is body, solution. Water is by solution. นะกาวอาเลนะกาวอาเลเดมามีมีกาเลียโอโนบาโลเทนะกาโมดาเวลนายีเซเรนะเซเนะนะกาวอาเลซะฮะมีกาวอีฮอสปาวมีกาเลียนะฮอสปาวนะนะปาวาเนตัวเปียวดาญาเดะติเซเนาะอิเล็กทริกัลคอมพานีเนซเนาะเดี๋ยวเราไปดูตรงนี้ซะเนาะเอ้อปีกั่วโจดะบลูไบจีเนาะดะเมกั่วโจปีจีบ่เนาะเดี๋ยวเราเนี่ยเนี่ยเราจะมาซื้อเนี่ยเอ้อ Now, we pay the electric power company or electrical energy that is used to work in the unit of power times or kilowatt hour. No, company, no, electric, yes, in the company,
မီတာကနေပြီးမယ်ပေါ့နော်သုံးဆွဲခါနေပြီးမယ်ဆိုရင်ကျေရောဘာနဲ့သုံးပြီးလဲဆိုရင်ဘာနဲ့တွက်တယ်ဆိုရင်ကျေရောဒီကီလလိုိုပဝဲတ်အဝါနဲ့ဒီတော့တွက်ပြီးတော့ပေးတယ်လို့ပြောတာနော်ဒီမှာ they used to do work in the unit of power and time နော် power cross time ပေါ့ power နဲ့ time unit ကိုတွက်ပြီးတော့ပေးတာကီလိုဝတ်ဆိုတာ power ပြောတာလေ hour ဆိုတာ night လို့ပြောတာလေ9အဲ့တော့ကျတော့တကယ်တမ်းကြဝတ်တန်းမှာ degree ဘက်သူကျတော့30လိုက်တဲ့ပြည်မြောက်တိုင်းတော့ဒီဝတ်တန်း degree ဘက်သူ PT နဲ့ကျတော့เนาะအဲ့ဒါကိုကျတော့ဝတ်ရဲ့ unit ဂျိုးနဲ့မပြောပဲနဲ့ဂျိုးလို့မပြောပဲနဲ့ power ရဲ့ unit နဲ့ပဲပါဝင်ဇာပေးပြီးတော့မှပြောတာအဲ့ဒါကိုပြောတာเนาะမယ်ဆိုရင်ကွာကျတော့ဒီ3လိုက်တဲ့လောက်ဒီ set တစ်ခုကို3လိုက်တဲ့ဒီပမာဏကိုပြောမယ်ဆိုရင်ဘယ်လောက်ဂျိုးလို့ပြောမှာအဲ့လိုဂျိုးနဲ့မပြောเนาะမပြောနဲ့ဘာနဲ့သုံးလဲဒီဒီဝတ်တန်းကိုတွက်တော့ကျတော့ power what နဲ့ in unit ညတာညတော့အဲ့ power ရဲ့ unit ဖြစ်တဲ့ kilowatt ရဲ့ time ရဲ့ unit ဖြစ်တဲ့ hour ရဲ့တွဲပြီးတော့မှ power kilowatt hour kilowatt hour လို့အဲ့လိုပဲပြောပြီးတော့မှကျတော့ဒီ cherry ရဲ့ဒီသုံးဆွဲတဲ့ power ရဲ့ဟိုပေါ့လေကုန်ကျစရိတ်ကိုကျတော့ပေးရတယ်လို့ပြောတာနော်အဲ့တော့ what done unit တွေ energy unit တွေမသုံးမနဲ့သူက power ရဲ့ unit နဲ့သုံးပြီးတော့ပဲပြောတယ်ဒါပြောတာနော် Okay ကဲဆက်မယ်ဟုတ်ကဲ့လက်တွေ့မှာじゃလေကျွန်တော်သုံးနိုင်ရတယ်အဲ့လိုမျိုးပဲသုံးပါပေါ့နော်ဟိုဒီဟိုဘလောက်ဂျိုးပါညာလို့မျိုးနီးချဲ့ရတဲ့ပညာရဆိုင်ရာစကလုံးမျိုးလို့ပြောဘူးအသုံးများတာတော့ဒီပါဝါရဲ့စကလုံးနဲ့သုံးများတယ်နော်ပါဝါရဲ့ယူနစ်နဲ့သုံးများနော်ကဲတော့ example 4.10 လေးမှာ an elevator တဲ့နော်ဂျယ်လီကကိုင်းနဲ့ empty weight နော်သူ့ကိုဘာမှအแทမှာပစ္စည်းမပါပဲဓနေကြီးလည်းပဲတည်တဲ့ဆိုသူကဘယ်လောက်ရှိလဲ800ပေါင်800ပါ as a low capacity of 2000 2000ပေါင်နော်2000ပဲပေါင်ဆိုတော့သူကဒါလေးရကြပါလေဟိုလူတွေတင်လိုက်လို့ရှင်သူကတည်ဆောင်နိုင်တဲ့လုံးနိုင်တဲ့ low capacity အဲ့ဒါပြောနော်2000ပေါင် weight ကိုသူကတည်နိုင်တယ်ပေါ့နော်ဒီဓနေကြီးကနော်အဲသူ့ရဲ့ဓနေကြီးရဲ့တည်တဲ့ weight က800လူက2000ဆိုတော့ delay ကအဲဒီပစ္စည်းရောအပါဝင်တယ်သူက2000လောက်2000လောက်သူက capacity เนาะလုံးနိုင်တယ်လို့ပြောတာเนาะ2800ပေါ့လေပေါင်းတယ်เนาะ an elevator design and set says that it can be raised เนาะတက်သွားတယ် in a 120 feet เนาะ shaft in 30 seconds เนาะအဲကျတော့ဒီ delay ကကိုစဉ်းစားဘယ်လိုပုံစံလဲဆိုရင် second 30တဲမှာသူက120 feet အမြင့်ကိုသူကတက်နိုင်တယ်เนาะဒီလဝိတ်တွေကိုတည်ပြီးတော့နော်စက္ကန့်30အတွင်းမှာ120 feet အမြင့်ကိုတက်နိုင်တယ်တဲ့ရှက်စမြင့်နော်အဲတော့ when is the minimum horsepower rating of the lift motor နော် what is the minimum horsepower weight နော်ကျတော့ horsepower ဆိုတော့ power ကိုမေးတာပေါ့ power rating ကိုမေးတယ်နော်နောက်တစ်ခါပါလဲ power rating of the lift motor ဒီတက်တဲ့ကားရဲ့ motor ကနေပြီးတော့မှပေးနိုင်တဲ့ minimum horsepower rate ကိုရှာပေးပါတယ် neglecting friction နဲ့ losses နော်တခြားပုံမူအားရကြောင့်ဆုံးကြွားရတယ်ကိုအဲ့ဒါလည်းလုပ်မယ်အဲ့ဒါလည်းမဟုတ်နော်အဲ့တော့ကျေရွာဒီမှာဆိုလို့ရှိရင်ပါပေးတာလေသူကဓာတ်လေကတည်နိုင်တဲ့ weight ကိုပေးတာနော်တပွေတပွေဟဲ့ဒီမှာပို့ပေးတာနော်တပွေပေးတာလေနောက်တစ်ခါကျတော့ပါရှိတယ် h ဒါ w မဟုတ်ဘူး weight တော့ w ပါနေတယ်နော်အဲ့နောက်ကကြတာပါလေအမြင့်အမြင့် h ကိုပေးတာလေအတားကြပါလေ30 second ဆိုတာ t နော်အဲ့သူက power ကိုပြောခိုင်းတော့ p ကွဲတူတာ w by t w by t ဟဲ့ဒါကအဲ့တော့ fd ဆိုပြီးတော့ကျတော့ fd by t ဆိုပြီးတော့တွက်တယ်အဲ့တော့ဒါက what done လေနော်ဒါကကြတော့ဒါကြပါလေ weight က fd ကွဲတူတာ w ပဲလေတူတူပဲနော် fd ကွဲ fd ကွဲတူ w ဟဲ့နော်အဲ့တော့ weight ကဒီမှာနှစ်ခုရှိတော့နှစ်ခုကို total ပေါင်းရအောင်။နောက်ပါဆိုသူရဲ့ load capacity နဲ့နော်ဒီဓာတ်တွေကရဲ့မှုရင်း weight နဲ့နှစ်ခုကိုပေါင်းရမယ်။အဲ့တော့မှဓာတ်တွေကတစ်ခုလုံးတက်သွားတဲ့ total weight ပြန်နော်။အဲ့တော့ assuming that the elevator load to capacity ကိုတွက်တဲ့နေရာမှာ weight being lift is နော်ဘယ်လောက်ပြန်နိုင်လဲသူက fb ဘက်သူဒီအထဲမှာသူကဖြတ်ချက်ပြီးတော့ပြန်နိုင်တာ2000ပေါင်း။သူရဲ့ဒီဓာတ်တွေကတစ်ခုလုံးရဲ့ weight ကဘယ်လောက်လဲ800 800 total weight ကြောင့်ပေါ့လေ2800 2800ပေါ့ကိုထည့်ပြီးတော့မှသူကတည်သွားနော်မတ်နော်အဲ့တော့30 second ဘယ်လောက်လဲ120 feet distance သူကမတ်နော်တည်ရွေးအပေါ်ပေါ့ raising လုပ်နော် raising နဲ့အဲ့တော့ကျတော့ power တွက်တဲ့နေမှာ
F D by D ဆိုပြီးတော့ဒီမှာ2800ပေါင်တာ F ပေါ့နော်နောက်တစ်ခါ distance က120 feet ပဲနဲ့စက္ကန့်ပါလေ30စက္ကန့်30စက္ကန့်ဟောက်ရမှာလေ1000 နဲ့200 feet ပေါင်ပါစက္ကန့်ရတယ်နော်အဲ့သူကအဲ့ဒါကိုဘာနဲ့ပြောမလဲဆိုရင် cost power နဲ့ပြောင်းပေးလိုက်တာနော် feet ပေါင်ပါစက္ကန့် cost power နဲ့ပြောင်းပေးလိုက်တော့1 horsepower မှာ950 feet ပေါင်ပါစက္ကန့်ဒီဓာတ်လေကားရဲ့မော်တာနော်ဓာတ်လေကားရဲ့မော်တာလေးကပေးနိုင်တဲ့ minimum horsepower ပါတယ်မိကွာဒီမှာ horsepower အနည်းဆုံးနော် horsepower rate power ဟိုအနေကြာမယ် unit နဲ့ကြာမယ်ဘာလဲ20တက်သမန်လေး horsepower ဟိုပေးနိုင်တယ်နော်အဲ့တော့ရလာတဲ့ဒီ feet per hour ဆက်ဆက်ကို unit ပါနဲ့ပြောင်းပြရမယ် horsepower ပြောင်းပြ horsepower တက်ပြရမယ်အဲ့တော့အောက်မှာမေးပါမယ် would you desire or enjoy a elevator with the lift motor having the minimum required horsepower then do now တခုပေါ့နော်ကိုယ်အနေနဲ့နောက်ထပ် minimum horsepower တခုခုနဲ့ပေါ့နော်ဒီရက်စက်ဒီဓာတ်လေကမော်တာလေးတခုကိုဆင်ပြီးတော့မှဒီ elevator လေးကိုသူကတည်ဆောက်ခိုင်းတာနော်တည်ဆောက်ခိုင်းတာအဲ့တော့ဥပမာဒါအကြသူက2000 weight နဲ့ capacity ကိုနိုင်ပြီးတော့မှဓာတ်လေကရဲ့ weight က600ဝေးရှိတာ2800ဝေးရအတွက်ဟိုလေဒီဓာတ်လေကမော်တာလေးတစ်လုံးတည်ဆောက်လိုက်တာပေါ့ minimum rate တစ်လောက်နဲ့ horsepower တစ်လောက်အဲတော့ကိုယ်အနေနဲ့ခေါ်တဲ့ minimum horsepower တစ်ခုခုနဲ့ require minimum horsepower တစ်ခုခုနဲ့ဓာတ်လေကလေးတစ်ခုကိုတည်ဆောက်နိုင်မလားလို့ပြန်နော်အဲတော့ကိုကဒါစဉ်းစားပြီးတော့နောက်တစ်ခု question လေးအတွက်ပေါ့နော်တပေါ်တရားလေးဥပမာကဟို capacity ဥပမာကဓာတ်လေက600ဝေးတာဒီတိုင်းပဲသာပြောကျင်တယ်ပေါ့နော်ရှေ့ရပါဝင်တယ်မြတ်တာဥပမာ capacity ကဒီကဘယ်လောက်နိုင်ပြလိုက်မယ်ဟိုဘယ်နဲ့ဥပမာ1500ဝယ်နိုင်တဲ့နော်1500ပေါင် capacity ပဲနိုင်တဲ့ဓာတ်လေကတစ်ခုဆိုရင်သူ့ရဲ့ lift motor ကိုဘယ်လို minimum require horsepower ဘယ်လောက်လုပ်မလဲပေါ့ကျန်စင်မဲ့ lift motor ဒီချိန်မှာစင်မအောင်ဒီဘယ်လောက် minimum horsepower ရှိတဲ့ motor လေးကိုစင်နိုင်စင်တယ်ဆိုတာကိုဥပမာပြန်ပြီးစဉ်းစားခိုင်းတာနော်နောက်တစ်ခုစဉ်းစားခိုင်းတော့ကြောက်ခိုင်းတာနော်ညာပြတော့ရတော့ကဲတော့ example 4.11က electric pad နော်ဒါ electric pad ပေါ့အင်းနေဝင်နော်ရေရင်းကနေတော့မှရေရင်းမှာတက်ထားတဲ့နော်ဒီရေစုပ်ဆက်ရေစုပ်ဆက်ပဲရေစုပ်ဆက်လေးရေစုပ်နဲ့တောင်းတဲ့ရေစုပ်ဆက်လေး deliver water မရေကိုတည်လာမယ် to the surface at the rate of 80 gallon per minute နော်အဲ့တော့သူကရေကိုတဲ့အဲ့ဒီရေစုပ်ဆက်တဲ့နဲ့ရေတွင်းထဲကရေစုပ်လိုက်တဲ့ချိန်မှာဒီရေမျက်နှာပြင်ဒီခုံးပေါ်ပေါ့နော်ဒီမျက်နှာပြင်ပေါ်ကိုပဲနော်80 gallon per meter နှုံးနဲ့သူကတက်လာအဲ့ရေစုပ်ဆက်လေးရနော်ရေပိုက်လေးရေစုပ်ပြီးတင်လိုက်တာနော်ဟုတ်နော်အဲ့တော့တမနစ်မှာ80 gallon ထွက်တယ်ပေါ့ကွာသူရဲ့ rate ကနော် from a depth of 50 feet နော်အဲ့နဲ့ဘယ်လောက်ပြီလဲ50 50ပဲမတင်တာရေနော်အရှုံးမင်းနဲ့ no power loss ပါဝါဆုံးရောက်ရင်ချိမရှိဘူးလို့ယူဆပါမယ်နော် how much power is supplied by the pump motor နော်အဲ့တော့ဘလို့အဲ့ pump motor တွေရဲ့ power supply ကဘလောက်ရှိတယ်လဲနော်ဒီ pump motor တွေရဲ့ power ကိုနော် power ဘလောက်နဲ့ဒီရဲ့ pump motor တွေကိုသုံးပြီးတော့တင်လာမျိုးပေါ့ဒီကနော်ဥပမာမြင်းကောင်ရဲ့တကောင်အားမော်တာလားမကောင်အားမော်တာလားစသဖြင့်ပြောပါမယ်နော်အကားရဲ့ water ဘာတဲ့ weight ဘာဖြစ်လဲဆိုရင် 8.3 ပါမယ်နော်တကားလန်ကဘာနဲ့နေလဲ weight 8.3 ပါမယ်နော်အဲ့ဒါအဲ့ဒီကလန်ဆိုကြတော့ပေါင်ဖက်ခြင်း 8.3 ကိုဘာနဲ့မြတ်လဲ 8.3 ပါမယ်ဒီနေ့ 8.3 ပါမယ်ဟုတ်တယ်ကဲဟုတ်ပြီ AW လေးရတာလေးကအေးပေါ့နော်ဒိတ်တကယ်နိုင်တဲ့ weight ကိုပေးတာလေ W by D အေးကိုပေးတာနော်ဟုတ်ပါချင်းအဲ့ဒါလိုရင်းရဲ့ FID နဲ့တူတူပဲပေါ့နည်းရတယ်တော့နော်အဲ့တော့မှခုကြမှာဒါမှ WG ကဒီနားရောက်မှာပါလေပြီးွက်တာနော်ခဏပြီးွက်တူတူပဲဒီပေါ့နော်ခဏက weight ကိုပြီးတာခဏနော်ဒါလေးကမှ wattan wattan W ဒါခဏကဥစား weight တူနော် weight W အဲ့ဒါ W သေးနဲ့ကြီးနဲ့မှာနော်အဲ့ဒါ wattan ကြတော့ weight က F လေ distance နဲ့မြောက်မှာကြီးဒါမှ wattan ကိုမြောက်လေ FG နော်F D by D ဆိုပြီးမှတ်တော့လိုက်တော့ W by D ကနော်ဒါ W ကအသေးပြန်လဲလောက်နော် W by D ကဘာဖြစ်လဲ
11ပေါင်းပါ11ပေါင်းပါဆက်ကတက်တီဖီဆိုရွတ်ထွက်လိုက်တော့မှတာရနော်အဲ့ညမှာတော့ဘယ်နဲ့ W ချင်းနဲ့ပြီးနေတယ်နော်Okay, hobby. Now we have handset. The pen motor must be at least a one horse motor. No, mean the mean gang mean the gang ah. Gang ah motor. That much is it. No, one way. That's it. People pass again. Yeah, one way. One way. That's it. People pass again. So one horse power. No, now mean gang mean the gang ah. That new. That be on my body. Me. Jesus, Lucy. That man name ah. Lao Yang. Me. That man name ah. Kona Lao. Lao. Me. 11 pounds. Is that? ဒါကလည်းကြီးရတယ်เนาะအဲ့ဒါလေးတို့ပြောချင်တာကာလာအဲ့တော့ဒါရေစက်မှာရေစုပ်ဆက်ဘယ်လောက်ကိုချင်တယ်တုံးမလဲဆိုတာလေးတွက်တယ်ဟာเนาะအဲ့ဒါလေးတွေကတကယ်တမ်းကျကိုကဟိုတွက်ပါများလို့ရှင်ပါလဲဆိုရင်ကိုကဒီပုံမှာကွာရေတွင်းရဲ့အလက်ဘယ်လောက်ဆိုရင်ဘယ်လောက်ဘယ်လောက်ရင်းကောင်းရဘယ်လောက်ရှိတဲ့ရေစုပ်ဆက်လေးတက်တယ်လဲလို့စဉ်းစားရတယ်မှာလေလက်တွေ့အပြင်မှာလဲဒါလေးကတုံးလို့ရတယ်လေအကျေဝဒါတကယ်ဟိုလက်လက်သမားတွေဒီကန်ကန်ထရိုက်တာတွေပါတယ်ကြာတော့ဒါတွေကအနေနဲ့တွက်နေတာပေါ့နော်ဟိုမှာအခန်းကျေပေါ်မူတည်ပြီးတော့မှကျေလို့အဲကွန်ဆိုလည်းဘလောက်နော်ဘလောက်မြင်းကောင်ရဲ့အရှိရဲ့အဲကွန်ကိုတက်မလဲအဲ့လိုမျိုးတွက်တာလေအဲ့ဒါတူတူပဲနော်ဒီကအဲ့လိုမျိုးလက်ပဲပြတွက်တာချေဘလောက်သုံးမလဲဆိုတာကြည့်ရမယ်နော်